Yang kalau jaya no namo tada bhagavato arahato dhamma dhammabuddhata namo tada bhagavato arahato dhammabuddhata tada bhagavato arahato dhamma dhammabuddhata อันเนี่ยเปลี่ยนสู่อยู่ในขณะสันดะไม่ซอยเอาเนาะตะลงเอเอเนี่ยเล็กๆเฉยแท้กางเนาะเฉยไม่ใช่บ้างอกุณีเตยอกุณตันละทาแก่มาบ้างลูกตะลงตวินญาบ้างถ้ามาสันดะซอดาพี่แม่ သမารိဖြစ်တော်မှာကုသိုလ်အဖြစ်အာရုံပြုလို့ရပါပြီဒီချိန်လေးသည်သာသနာနယ်လေးကျွမ်းရတယ်တန်ဖိုးကြီးတဲ့သရတရားရှိတဲ့လူပါလေးပဲရထားတယ်ဤလင်စွာနဲ့ကြံ့ကြံ့မှန်မှန်နဲ့ဖရာဘုရားဖော်ဝင်ရတောက်စိတ်ကကျေးဇူးကောင်းပေါင်းနှလုံးသွင်းလိုက်တဲ့အချိန်လေးသည်တန်ဖိုးကြီးစွာချင်းလို့ ปีนี้พิจารณาปูโซยเอาเนาะอรหันตตถาคตยะกิเลสตารูปะเกวเวตะเชนะมุเยอะกังมุเตหะโรโกไกเวยะไนเปปิรามะมุ ยะโรมะมุไอโดกะเปยะสีโรมะมุเตภิยะมานะลุโตมุตุโรอิพุทธะทุโขขันธุรามุไรปะเวทะโตอัมมะตะพุทธะนะ เตสาลีมาเมตยานิอะลังสงนาเตยารอเมตุโกยะมะกุเตยมุญญะเมภิโหราไรตะอะทินิติเมนโตมุไนมาเวทาโตอัตตะภะคะวะโต ไล่โซยอกิยะไล่โซเมนะอะหังบันติติตะเนนะตะหะอะโรธัมมกะตีละตัมมาติยามิอะชินเพยะเพยะติโสติเพยะติยะตังกา เยรณามิยะ 3 ภาโก
ဒိဋ္ဌိသုံးပါးတရားတော်ကြီးဆိုတာတဲ့ဒါသနာမှာတော့ခက်ခဲနေတဲ့တရားတော်ကြီးလို့သိရတယ်နော်ဒါဘုန်းတို့သင်္ဝေရောက်ဝင်ရတာကိုယ်ကဘုန်းကံကြီးလို့ဝန်တာကြနော်အာမင်ဒါပေမဲ့ဒီအလင်္ကာနဲ့ဘုန်းနဲ့ချပြီးပြတယ်အပြင်ရေမပါတာကအေရှိသွယ်ကိုအလွယ်ကျမှတ်ဣတိအတ္တိ ဒါကလွတ်ချင်တယ်ဆိုရင်ဒါကိုတည်အောင်တည်ရမှာပေါ့နော်အဲတည်စကားလေးရတဲ့အရေးကြီးပါတယ်ဘာလို့ပြောလဲဆိုတော့ဘုရားညံတော်နဲ့သမုတ်ခဲတဲ့စကလုံးတော်ကြီးတဲ့စကားတော်ကြီးပေါ့နော်ဒါတွေဟာကုသန္တမှာဘုရင်မနရားပေါ်တာလေလို့တိမှပြင်လို့ရမှာပေါ့သူတို့ပြန်တည်ထားမချက်ကဘုရားကလေးတော်မှားခဲ့တဲ့အမှားကိုကိုလိုမှားမဲ့ထင်ပါတယ် ညီမကစကလုံးတွေဟာအကောင်းတဲ့တတ်သွားတွေကိုခေါ်ရလို့ထင်နေကြတာပေါ့နော်အမှန်တော့ဒီနေ့ကစကားလေးပြန်ဆိုကြည့်အောင်နော်စကလုံးတို့မြည်စီမှာတကယ်မရှိပါတကယ်ရှိတဲ့သဘောတရားကိုကိုစားပြုတာဖြစ်ပါတယ်ပြန်ဆိုပါဦး ဆာမာရပညာပရမတ်လို့ခေါ်တာပါနော်။အဲဒီစကားဆိုတော့ကလက်ညှိုးလက်မလို့ပေါ့လက်မလို့ခေါ်လိုက်တယ်လာရေးကတည်းကလက်မကြီးမှာစာတောင်းထွင်ရတယ်နော်။အဲဒီအချောင်းလေးကိုကိုစားပြုတာလေ။ဒီချောင်းလေးကတေချာစိတ်နားဆောင်ကြည့်တော့စကားပြောလာဆိုတော့ပြောမှုလေ။အဲ့တော့ကိုနေကိုဟန်တဲ့ဖဒနာလျောင်းတမုတ်လိုက်တာပဲဖြစ်တယ်။ဒီလက်ဒီမှလည်းပဲတဲ့။ တတ်တော်အားလုံးဟာတဲ့ဘုရားတစ်ဖန်ဖြစ်လိုက်ကြဒီလိုပဲခန္ဓာအင်းရလာရင်ဝိုးရင်းစင်ရနာရင်းစင်ရတင်းစင်ဒါနဲ့အဆုံးသက်ကြခန္ဓာဝတ္တခါထပ်ဖြစ်ပြန်တယ်ဘေဘရရာဥနာတင်တဲ့အဆုံးသက်ပြန်တာပဲရတဲ့မှာလက်ရှာကြပွင့်ရဆူကြဆောင်ကြဆိုခန္ဓာဝင်ပါပဲပြီးတော့ကုန်ထားကြရတာနော်အရင်ရင်တရားတဲ့ဘေးကြီးတဲ့ဘုသုံးမလဲပြီးတော့တင်းနေရတာ ရဟန်းလိုပဲတဲ့ပါတယ်လေအထက်ဆန်းအောက်ဆုံးတဲ့ဘုရားမျိုးကိုပြောင်းပြီးတရားတာနော်ဆင်းရဲတဲ့အကြောင်းရင်းနဲ့ပြန်ကြည့်တာဒီခန္ဓာကိုယ်ရာတကယ်တော့အာဘုံကအမှတ်တမဲနဲ့ဒိမထားလို့ပေါ့နော်ဘုရားရှင်နဲ့မရှင်းကတ်တော့ချမ်းသာတဲ့ထင်နေတာဟုတ်ဒါကြာကြာလေးထိုင်မြင်ရင်တောင်မှ
ဓမ္မတွေကထုံကျင်လာတယ်ခါရီနာလာတယ်ခရထိုင်နာမလာဘူးလားဒါကမတ်တရားနဲ့ကြာကြာရရင်ရောက်ပြီးကျင်းနာလာတာပဲလေဟုတ်ပါလားတုံးလေးလေးကြာရင်နာလာတာပဲဒါအနာတုံးတော့ဖြစ်နေတာပါပြင်းဖြင့်ဆင်းမဖောက်ပြန်ပြီးတော့လောင်နေတာဖြစ်တော့ကြောင့်ဝမ်းမီလောင်လို့စားစရာလည်းထည့်ပေးရသေးတယ်ထွက်လာတဲ့ညကြီးကိုလည်းတခါတုတ်တင်ပြီးတော့အဆေးကျွားသေးတယ်ဘောဘောက်တော်ရလည်းရုံစရာကောင်းတော့တဲ့ဒီမကောင်းတော့ဝစားဝတ်ပေးရသေးတယ်။ယာရီမြတ်တော်အောင်ဒီဝင်လည်းလုပ်ပေးရသေးတယ်။အဲတော့သုံးနေကကျောင်းစင်းလို့ခေါ်တယ်တဲ့။စားဖို့ပြဖို့နေဖို့ကြံ့မရတာပဲစောက်ဆောင်နေရတာနော်။အဲ့ညာနေတက်တခါကျတခါထုတ်မှာပြန်ငယ်လာလားဦးလာလားလား။ပုံနေတာပြင်တော့တရားတော်ဝဲဆိုမှကြာဒီတိုင်းမနေဘူးနော်။အကုန်တည်ကြပါတော့ဗောလားတည်ပေးရရှိနေတာအဲ့ဘေးကိုသူကမိကြောင်ဆောင်မရဘူးလေဧကံမှုရရှိနေတာနော်ဒီတော့ဘယ်တော့မှမတည်မအေးမှဒီတေကလာလေးမှာအမှန်ဆင်းရဲဖို့ဘုရားရှင်မိတော်မူခဲ့တယ်ဒီလေဆိုတာအလုံးစင်စားကြီးအသက်ရှုနိုင်ရင်ဒီပါမလားတယ်မရှုနိုင်မှဒီမှလေဟုတ်လားအမောကျတော့မရှင်နေတဲ့အချိန်လေးကိုပဲဘုရားအကဲခတ်ပြတယ်။ဒီချိန်မှာမျက်စိကမြင်တော့တာမှုတော့အောင်ကျော်တွေတည်ပြီလေ။အဲကိုမာသာလောင်မနှောမှာတွေ့ကြပုံညာပဲရှိတယ်။ဒီချိန်မှာပေါ်တဲ့ပုံသဏ္ဍာန်လေးကိုဘုန်းကြီးတွေကိုအကောင်တတ်တော်ထင်းပြီးအမောင်ဖုံးထားတော့။ငါသေးတော့မင်းငါကုံလို့ကြီး။အစီအစဉ်ငါကစားရင်းရှိတယ်ထင်း။အဲတော့မောကျတော့ငါကိုကဲပါဦးလို့အော်လေးပဲအပြင်းကြပါတော့မလားရတော့ဘူးအသမီမြတ်လေးဖော်ကားကိုကဲပေါင်းပြောကျမောနဲ့ကျမမအချင်းချင်းမြတ်လေးဖော်ကဲပေါင်းပြောလည်းရပါဦးမလားရတော့ဘူးတဲ့နောက်ဆုံးအိုအိမ်နေစီပါတွေကအာကိုထင်ပြီးတော့အာကိုအစ်စ်ထင်ပြီးတော့စူးစောင်းထားကြတာဒီမှာအာကိုအစ်စ်ဟုတ်သေးလားရွှေငွေဥစ္စာလည်းကဲလို့မရတော့ဘူးမကဲနိုင်တော့ဘူးနော်အကုလေကုချီတောင်းမှမလို့ကြားလို့ရပါဦးမလားရတော့ဘူးပြဿနာလည်းဟာလို့ရသေးလားပေါ်နိုင်တော့လေအသက်တောင်ရှူလို့ရသေးလားဒီချိန်မှတဲ့အမတန်ဆင်းရတာအာကုမဲ့တဲ့ခေါ်တာပေါ့နော်အာကုမဲ့ကတည်းတရားမှလို့ဖေယမင်းရှိတယ်အမတန်ကြောက်စက်သောနေနေထားပေါ့နော်အဲအဲ့ဒါကိုအဲ့ချိန်မှာတဲ့အာဟုအစ်မဟုတ်တာကြွအချိန်ပေးခဲ့ပြီးတဲ့ပုဂ္ဂိုလ်များကြတော့အာဟုဇာမရှိတော့ဝရံပရနဲ့ဒေါသနဲ့ကြောက်စိတ်နဲ့နေတဲ့ခါကျတော့ဒေါသကြောက်စိတ်ကြတော့ဒေါသပါပဲအမေလေးပါသွားကြတာပါပဲတာဘုရားရှင်ကဖိတ်တော်မူတယ်သုံးသက်တဲ့ဘုံညနေဖြန့်ကြီးပြီးတော့လူပေါင်းတသိန်းတပ်ပေါင်းတသိန်းတဲ့မြမတော့တက်ရပြန်မကြတော့ဘူးလူပေါင်းတဲ့တဲ့တပ်ပေါင်းတဲ့တဲ့တေးတာကိုညနေချအချိုးချကြည့်လိုက်တော့တယောက်တောင်မှဒုဝနဘပြမလာဘူးအပေလေးပါသွားကြတယ်တောင်ဖျားရင်မလို့အော်အပေကြမြေတက်ဖို့မလိုပါလားတနာလုံးလို့ဘယ်တော့မှအပေမကြအောင်တဲ့အာကိုအစ်စ်လမ်းပြခဲ့တာလို့မကြပါဘူးဟုတ်ပါလားကိုရှားဝင်နေရတဲ့စူးစောင်းတဲ့ဥစ္စာရှင်တွေကဒီခန္ဓာကိုယ်အတွက်ပဲကြိုးစားနေကြတာလေ။အာဟုအစ်စ်ဟုတ်ပါမလား။ဟုတ်ဘူး။အာဟုအစ်စ်မဟုတ်တာမှအချိန်ပေးမိတာလေ။ကိုယ်ပိုင်ချင်းဖြစ်အောင်ပြန်ပြီးတော့အာဟုအစ်စ်အတွက်အချိန်ပေးကြရပါနော်။ဒီထားကြပါကောင်းပြီ။ဘုရားညတော်ကြီးနဲ့ဘယ်တော့မှအပင်မကြအောင်ဆင်းရဲမလာအောင်တော့တဲ့ဇာတိဘုံမအေးမတဲ့။ဘာလဲ။ဇာတိမလာမတဲ့ဓမ္မလေးအကမှာဇာတိတာမရှိရင်တဲ့ဆင်းရဲတွေလာပါတော့မလားဟုတ်တယ်ဒီခန္ဓာအိမ်မှာဆင်းရဲပြဿနာလည်းပဲဘုနာတိအပြင်ကိုဒုက္ခပရိဒေဝဒုက္ခဒမနတာဥပါဒါလို့နာမတက်လိုက်သေးတယ်ဆင်းရဲတွေပဲဆိုတော့ဘာလို့ပြောလဲဆိုတော့စကားလုံးတွေကခံစားချက်တွေကိုသမုတ်သွားတာဖြစ်တယ်။ဒါကဆရာကြီးများဥပမာပေးတာရှိတယ်။ရ
ရင်းတို့တည်သလိုပဲလို့သိရတယ်အဲ့တက်ကမှာဘုံတို့စတဲ့ဖန်ခွေထဲမှာရေးလေးချက်အောက်ကရက်ပြန်ပြီးလေးနဲ့တည့်ထားကြည့်တဲ့အခါတည့်ထားကမှာရေးလေးကအပူဝင်မိတဲ့ရေးလေးကပေါ်ပြီးတော့ပေါ်တက်သွားတယ်နေတဲ့ရေးလေးအေးတဲ့ရေးအောက်ကလဲနေတာပေါ့နော်ဥရဲမှာရေးလေးကလဲနေတာနှွေးလာတာပေါ့အပူလေးစတယ်ပြီးအဲ့နေထားမျိုးလေးကိုတဲ့ဘုရားတော့ကံပေါ်တယ်သူကတော့အတွင်းထဲမှာဖြစ်ချင်တာလေးတွေဖြစ်မလာပါစို့နေတာပေါ့တောင်းတာလေးတွေများလာကြောက်ကြလေးစလာပြီအဲ့ဒါကိုတော့ကလို့ခေါ်နှလုံးပူလာတာပေါ့ဟုတ်ပေါ့လားတခါမိရအရှင်ရတော့ရေးရစူပတ်လာတယ်အဲ့နေသားလေးကိုပရိဒေဝဖြစ်ချင်တာလေးရဆိုရင်နားလေးရတကယ်ဖြစ်ကုန်ပြီမိပါရရလေးပဲရောဂါများပြီးတော့နောက်ဆုံးပဲတည်သွားပြီသာသမီများလည်းပဲရောစေုံရောက်ပြမန်းကုန်ပြီတည်ပဲဆက်ဆက်ဖြစ်ကုန်ပြီစီပါလည်းပြတ်ကုန်ပြီဆိုရင်တည်းဟိုရပြီလေတော့ပေါ့လားကိုတောင်းတာလည်းဖြစ်မလာတဲ့အပြင်မဖြစ်ချင်တာဖြစ်တော့ပူပြီးတဲ့ပြည့်ကြပြီပေါ့လောင်ပြီတဲ့နော်အဲပရိဒေဝလို့ခေါ်တယ်အေးလားအပူလားချမ်းသာခေါ်မလားဆင်းရဲခေါ်မလားဟုတ်တယ်အဲ့ခါမီးရမနာဘူးဆက်ထိုးနေတော့အကြက်လွန်လာတာပေါ့ဟိုကအရန်ပူအကြက်လွန်လာကြီးကခန်းစားပြုအဲ့နေထားကြတော့တဲ့ဒုက္ခလို့ခေါ်တယ်ဟိုကပင်ပန်းလာပြီဟိုကတော့အေးအေးပြက်နှုံးချီလာဝေရီထိုးနေစပြီအဲ့ဒါကိုဒုက္ခလို့ခေါ်တယ်အဲ့တွေ့ရမှာရေနော်အဖေသေးအမေသေးရှင်ကဘုရားတေဝကွက်လာလာကြအောင်မလေးဟုတ်ပါရဲ့လားပြရမှာလေးပဲတဲ့အပြင်းဖြင့်မိရတဲ့ကဆက်ထိုးတော့မယ်တဲ့ဘုရားကြီးကအရှင်းနဲ့ခန်းလာတာပေါ့နော်အဲ့အရှင်းနဲ့ခန်းတဲ့ချိန်မှာရေလေးနည်းနည်းဆွဲနဲ့ချက်ချင်းပြန်ပူတာတဲ့အဲ့အဲ့ဒါကြတော့ဒမနတန်လို့ခေါ်ပြန်တယ်ဘယ်လိုခေါ်လဲနှလုံးကဘူးနေတော့အမြင့်ရတာမကြတော့ဘူးတဲ့နော်အရေးရှိမင်းတန်ပြည်လိမ့်မူတဲ့တခါတောက်ပြောဦးတယ်သူစစ်တင်ဖြစ်တော့ဘုရားတဲ့ရေလေးလေးရတဲ့ကုန်းကုန်းတာပဲပြရလောလာနော်ဘာမှမကြံတော့အားဘုန်းရဲ့မြည်ရကြတာမဟုတ်ဘူးတဲ့ဒီနှလုံးသားဘက်မှာဒင်းကားဝိုင်းလောက်ကအမြဲတမ်းဘူးနေတာတဲ့ဘာမှလည်းမကြည်လင်တော့ဘူးတဲ့ဘောင်းကျင်လည်းမခံစားနိုင်ဘူးဘုရားကဟောတယ်ရရှိမြလည်းမကြည်လင်တော့ဘူးမမြင်တော့ဘူးဖြစ်တာမြေသားအပူကြီးကအောင်းနေတာပေါ့နော်တာသမီတည်ပါတယ်အဝင်ကြီးလိုကမမြင်တော့ဘူးပူးနေတာစားလဲစားမှမသိအဲ့လေအိမ်မှာပူးနေဖြစ်သွားတာနော်အဲ့ဒါကိုဒမနတ္တလို့ခေါ်တာဟုတ်ပေါ့လားရှိမှုတယ်ရှိမှုတယ်ဘုန်းတို့ယဟန်တပတ်အကြောင်းသူ့ဘယ်တော့တရားဟောတဲ့အချိန်ခမဲကဆုံးသွားလို့တရားကိုမှတကြိုတဲ့အချိန်ပေါ့နော်အမေကတအားလူအောင်ကိုတော့အမေကိုခေါ်လာဇရက်ပေါ်မှာတရားဟောမယ်ဆိုထိုင်မှမယ်လို့ရဲတရားပြပါမယ်ဒီနေမိကလေးကိုကောက်ကင်လိုက်တယ်။အေးအလုံးဟာပြောစားအဆုံးပဲလို့ပြောမလို့စအောင်ရှိသေးတယ်။အဲ့မိကလေးမျိုးပေါ့တဲ့။ဘုရားခမဲတော်ကပြောတော့လည်းဝဲမှာပြစ်ပြစ်စားတာလားပြည်လဲစားတာ။ပြောင်းပြီးကိုပြန်တာပဲ။အဲ့ဓမ္မဒသအစင်ကကြောက်စရာကောင်းတယ်။သူ့ကိုအစ်မလည်းပြောင်းဆိုပြီးတော့ဘုရားကိုခေါ်သွားတယ်ပဲ။သူသာရှိခဲ့ရင်ဆိုကိုပြန်တာပဲ။ဘုရားလို့ဆိုကိုပြန်တာပဲ။မနဆိုးတဲ့အပူနော်တွေ့ကြပါလေဒါရနော်ဆိုတော့ရှင်မဘုရားတေဘဲခွဲကြပါဦးဆရာတော်ပြည့်အဲ့ဒါပြောခင်ဗျားတို့ကဗျာကြောက်ချင်းနေဘုရားမှာဆိုလို့အိမ်တော်ပြုတော့ဘုရားလာပေါ့ရှင်ဘဲခွဲတာလာမတေဘဲခွဲတာလာပါလေဟောပေါ့လားအဲ့အပူကကျင်းတည်တွေ့မှာတဲ့တော့ပေါ့လားလဲလဲနော်ပြီးရင်ပြင်အဲ့အပူတခါဘယက်တတော်မိရဆက်ထုံလို့ပဲတဲ့သူတို့အာယူတော့နောက်ဆုံးပြီးအိုးပါခွဲသွားဟုတ်ပါပါလေ။အဲအရင်ဘူလောင်းတော့ရင်ဝဲတာကြားတယ်ခေါ်တာပေါ့။ယောဂလုံးတည်တော့တာပဲနော်။ရှင်းဦးတယ်ဘုံအမျိုးရလေးမတရားယောက်ျားအငယ်သားသွားတာ။မြင်နေရတာကြောင်းလဲကြောင်းပြောလဲမပြောရင်အဲ့တော့ငိုမြင်ရတယ်သူစူစူနဲ့ဖြစ်နေတာ။နောက်ပိုင်းကျတော့အရာလဲလဲသွားတာ။ဘေးခံယောဂလို့ခေါ်တယ်အကြမ်းမွေးနေဆိုရင်သူကဖះမှာပန်းလေးတယ်ဖះဆိုတော့မြေဆန်းဆန်းတယ်တရားတွေကခန်းသွားရင်
တကူနေသွားကြတာဒီအဘူမရက်တတ်ဘူးလေမိထိုးတာဒီသားနော်အာဟုန်နေပေါ်တာကိုမဖြတ်တတ်တဲ့အပြင်မိထိုးသလိုပဲဝိဇ္ဇာတဏ္ဍာချက်ဘူးဝင်းဘူးရင်တဲ့အဲ့လိုတည်ရတဲ့ဘွားတွေဟာတည်ရတဲ့ဘွားတွေအများကြီးပဲလို့မှတ်ကြပါသဘောကြလားဘွားတိုင်းဘွားတိုင်းဖြစ်တာဒီအလောင်းတော်ကြီးတွေဇက်တော်ဖို့နာကြီးတဲ့အခါမှာလည်းတွေ့ရဘူးလေဘွားတို့ကဘုရားလောင်းတော်ကြီးကရတဲ့ပညာရှိတော်ထွေဖြစ်သေးဝက်အေးအေးအဲ့ဒီဘုရားပညာရတာပေါ့နော်တေဆန်နေတဲ့စကားပြောနိုင်တဲ့ဒီချိန်မှာတဲ့ဒီဇက်တော်ထဲမှာတော့အများကြီးဇက်လက်ကအများကြီးပဋိသေရအနန္တမတိအလောင်းကကြောင့်ပြောနေတာခိုးဖြစ်မှုတဲ့ခိုးလေးဖြစ်တာအခုလေးမှလည်းပဲအိမ်တော်တောင်းမှုရှိတာပဲလေကြာမှုအကြောင်းဆက်ကောင်းတယ်နော်တမနဲ့တဲ့ခိုးလေးကတာလာရရမှာကိုယ်ရည်ရရှိရပြန်လိုက်သူ့ဇနီးစီရနှုတ်ကပြန်လိုက်ပေါ့အပေါ်တက်လဲအောက်စင်းနဲ့ပြန်သွားတာအစာညာထွက်ကြတာပေါ့နော်အဲ့ဒီမှာသူကရှေ့ရောက်တော့ဟိုတဲ့နောက်မှကြံခဲ့တဲ့ခမလေးကိုအပေါ်ကောင်းရင်စွန်ကြီးကတုတ်သွားတာဖိုက်ပေါက်သေးသွားတာကိုမြင်ရတော့ခံစားရတာပေါ့အယံပူလောင်တာနော်အဲ့နဲ့ယတိဣထန်လာပြီးတော့ပူလုံးလိုပါတဲ့ကိုယ်ဆောင်ရစီဆိုအပေါ်လာဆောင်ရစီပူလုံးလိုဖြစ်ခဲ့ဘူးတဲ့ပေါ့ပါရအဆုံးဖြစ်ခင်ဘူးလားလည်းလည်းကြရလားပြန်မှန်းလာပြီလို့မှတ်ကြနော်သွားပေါ့ကြလားအဲ့တော့အဲ့လိုအမှုတွေဟာတဲ့ဘာကြောင့်ဖြစ်ရလဲအကြောင်းရင်းရှာတဲ့အခါကျတော့မူလနဲ့ပြာကြောင့်တဲ့ဘာကြောင့်လဲအခြားပုဂ္ဂိုလ်ပုဂ္ဂိုလ်တ attva မပါတော့ဘူးနော်အကြောင်းရင်းပါတယ်မူလနဲ့ပြာအဝိဇ္ဇာနဲ့တဏ္ဍာတဲ့အဲဆရာကဘုရားရှင်မိန့်တော်မူတဲ့အင်္ဂါစနေမှမှကြတော့အဝိဇ္ဇာစားရဲ့တော်ဘောလားအဝိဇ္ဇာဆိုတာဘာလို့ပြောလဲဆိုတော့သူသင်ခဲ့ပြီလေစိတ်မှရှင်တဲ့အမောင်တန်းဘာလဲဘယ်အဖြစ်မှအကြောင်းသိတော့အဲအမောင်တန်းကြီးကအလင်းတန်းနဲ့ဖယ်လို့အကျွင်းမဲ့ကုန်သွားရင်တဲ့အဝိဇ္ဇာမရှိရင်မိကသင်္ခါရလာပါမလားမလာရင်အကျိုးပေးလာပါတော့မလားနားလည်တယ်နော်ငါအကျိုးပေးထားတာမှန်တယ်ဒီဘက်မှလည်းအကျိုးပေးတယ်နောက်စီကမနောထီတွေးစရာပေါ်တာတွေကိုအမောင်ဖုံးလို့တတ်တော်ထင်ဆက်ပါဖို့ဟုတ်ရဲ့လားအဲ့မှာတဏ္ဍာဥပါဒါပြန်ဖြစ်ပြန်လာပဲဒါဆိုရင်ကံမြောက်တာပေါ့နော်ဒါမသေးတဲ့ငါရှိအနေကကာလသုံးပါးဆက်တွင်းတွင်းနဲ့ဇောတတိတွေကိန်းတော်လာပဲအဲ့ဇောအရှင်မေတ္တန်တော်ကြောင့်တပန်ဇာတိဖြစ်ရပြန်တာပဲဖះအကြောင်းပြခဲ့တာနော်အဲ့တော့စိတ်မှရှင်တဲ့အမောင်တတ်ကြောင့်ဖြစ်ရတာသိပါရှင်တယ်ပါလေအဲ့အမောင်တန်ကြီးကိုဘုရားဖြင့်မှတောင်းဖယ်နေတာလေဘာလို့ဆိုတော့စိတ်ကအချင်းမရင်နိုင်ရင်မရဘူးတဲ့စိတ်ကအချင်းဘုရားဖြင့်မှရင်နိုင်တာဘူးနော်အလောင်းတော်ဘွားတော်ကကြိုးစားရှာပါတယ်ဘုရားရှင်နော်ခြေသားတို့ငါဖျားအလောင်းတော်ကြီးရတယ်ဒီညာနဲ့ရရန်အတွက်ဆောတာတဲ့ဒီလိုကိုကြိုးစားခဲ့တာနော်အဲဒီမေရနောဆိုရင်ဘယ်လောက်စီစူးစားခဲ့လဲဆိုရင်ချိုးချံချွေတာပြီးကျင့်တဲ့နေရာမှာငါဘုရားအလောင်းတော်မိမမဟုတ်ပါဘူးတဲ့ဝေစားတွေကဝေရလည်းအင်းတော်တာဝေတွေကြောင့်ချုပ်တဲ့စကုံထမဲ့ခဲ့ဝေစားလည်းမွတ်တော်ပဲနဲ့တော်တဲ့သူပါဒါကအင်းနိုင်ရှာစားတဲ့ပိုးရဲဆိုမစားတော့ဘူးဘယ်လောက်ဒီကျင့်လဲဆိုရင်ကိုယ့်ကျင်ကြီးကိုပြန်စားကိုယ့်ကျင်ကိုပြန်တောက်ပြန်ကျင့်ခဲ့တာဘယ်လောက်ဒီကျင့်ပါလဲဒါမှလမ်းမတဲ့တော့ဟာနေတာနေတယ်မရခဲ့ဘူးโอเคเนาะพยาธิขึ้นมาล่ะยันเล่นเนี่ยตีตาบาลูกพยาธิคันแก่ล่ะทางพยาธิရှင်อ่ะเตติชินเนี่ยบาระเตเนี่ยกุตุนี่ဖြည့်ပြီးတော့มาติပင်เนี่ยမျိုးစုလို့ဘွားဆက်ဆက်အားပြေတော့มาเนาะยันတော့เล่นတော့ဟောခဲ့တဲ့တရားတဲ့အမနာတံမှုကြီးတဲ့တရားဟောပွားလားမနာပါလဲတံမှုကြီးတဲ့တရားမှတ်ခဲ့เนาะတတော်အလုံးတွေအတေငကာလမှလည်းပဲတဲ့စိဝါချမ်းသာဖြစ်တဲ့လမ်းဘုရားပေးခဲ့တယ်။နောက်ဝန်သုံးမှလွတ်မြောက်ပြီးတော့တပန်ဇာတိမလာတဲ့လမ်းလည်းဘုရားပေးခဲ့တယ်လေ။အဲဘုရားကိုဆုံးမတဲ့ပိဿကတော်လေးကိုအနှစ်ချုပ်လိုက်တဲ့အခါမှာမကောင်းမှုရှောင်းပြုအောင်စေကိုထား။ဒါမှအဓိကအချက်ကတော့စိတ်မှရှင်တဲ့အမောင်းတကြီးကိုဖယ်နိုင်မှုပေါ့။ဟုတ်ပါလား။အဲ့ဒါအဝိဇ္ဇာလို့နံပါတ်တက်လိုက်တယ်။ဟုတ်တတ်တာနော်။အဲဆေးဆေးကိုဆေးပြီးဥဒတ်တဲ့ဆေးတွေမျိုးစုံကျွမ်းရတဲ့အကြောင်းရင်းဟာ
အများကြောင့်မဟုတ်ဘူးတဲ့တတ်တာကြောင့်လည်းမဟုတ်ဘူးအဝိဇ္ဇာတတ်ကြောင့်ဘာကြောင့်လဲအဲအဝိဇ္ဇာဆိုရင်ဘုရားသက္ကလုံးပဲရှိသေးတယ်ဘုဒ္ဓံတာဘာလို့ခေါ်တယ်လဲလို့ချက်ချင်းတရားကြိုးစားမှာအရှာညကောင်းအချီများဒီလက်မှတ်လေးကိုရှာပြပါဆိုရင်ရှာပြလို့မရဘူးလားဒါတိတယ်ခေါ်တာပေါ့အဲအဝိဇ္ဇာကိုရှာပြပါအောင်လို့ဘုရားပြောမယ်ချက်ချင်းတွေ့လားအရဟန္တာအဲ့တွေ့ပြီးဟောနေတာလေဟောပါ့လားเสียอารมณ์อ่ะวิสาจังสอวิสาอุตุชาตะมาพอเราติอย่างติสาระပြောတာเนาะอล่วยแจ่มันติสิอัตติสาถาก็ပြောတာวิสาสาบะลุปုံงานแล้วบะลุหาမျိုးแล้วไม่ติเป็นรู้ยามล่ะสอเสียอาจารย์เย็นมั้ยลิต้องป่ะล่ะเอ้อเราถัดไปติอย่างเนาะติยามันจะมาอเยจูลุบาเนาะဝိဇ္ဇာဆိုတာသက္ကလုံမရှိသေးတယ်။အဲ့သက္ကလုံကတကယ်ရှိလား။သက္ကလုံကမြည်စီမှာတကယ်မရှိပါ။တကယ်ရှိတဲ့သဘောတရားကိုကိုးစားပြုတာဖြစ်ပါတယ်။ဟောပြီ။ဘုရားညံတော်ကြီးနဲ့တဲ့။စိတ်မှာရှင်ပြီးပါတဲ့စေတသိက်တွေကအမောအုစုတဲ့ဝိဇ္ဇာကအမောင်တက်ကိုပြောတာတဲ့။အမေအဲ့ဒါဘုန်းတော်မသိဘူးလေ။ဘုရားဖြစ်မှသိတာတော့မှတ်ထားပါ။ဘုရားဟောတာတောင်းမှချူကကိုယ်တို့အရင်နေတဲ့ပုဂ္ဂိုလ်ညမမိကြဘူး။တော့ပေါက်ကြဘူး။အဲ့ဒါနံပါတ်၁ဘာကိုခေါ်လဲဆိုတာသိရမယ်။နောက်ဘယ်ချိန်မှာပေါ်တာလဲလို့သိမှသူဘယ်လိုရမှာပေါ့။ဝိဇ္ဇာဘယ်ချိန်ပေါ်လဲလို့မသိတယ်မလား။ဒါသိဖို့လိုတာနော်။ဒါကပေါ်တဲ့နေရာဌာနကတော့နှလုံးသားမိတာလို့သူသိခဲ့ပြီနော်။အကြောင်းရှိတယ်ဘာကြောင့်ပေါ်တာလဲဖြစ်တဲ့အကြောင်းပေါ့နော်။တော့တည်ရမှာအဲ့ဒါတို့ကြည့်အောင်နော်အဲ့ဘုရားမင်းတော်မူလေတဲ့စိတ်ချတိုင်းစိတ်ချတိုင်းတို့တင်းခဲ့ပြီစိတ်ရဲ့သဘောတရားလက်စစ်တတ်လို့ပဲလေဖိုင်ထဲမှာတနေမီလို့နှလုံးလေးစခုံနေရစိတ်ကစမပေါ်ဘူးလားမှတ်မိလားပုံလေးမှတ်မိသေးလားမှတ်မိတယ်နော်အတည့်အတည့်လက်စစ်တတ်လို့ပဲလေမီလုံးထဲမှာဆိုရင်တစ္ဆက်ကံမှာအကျိတ်50အတဲ့တဲ့အစားတို့လောင်ပါသည်အဟောင်းမိမယ်တော့မှပြန်မလာပါမမိကြလားဟောပြန်ပြောမယ်တော့ဒါလေးပြန်ပြောအောင်နော်ဓမ္မနားလည်ပါပါအဲ့အိမ်ပုံလေးထုံနော်အလောင်းခံပစ္စည်းလေးကိုလက်စစ်တက်ကဖြတ်တာပါပဲတစ္ဆက်ကံမှာအကျဉ်း50ဖြတ်တာအတိတ်တွေဖြတ်တာတခါဖြတ်တခါတင်းတာတဲ့မြန်တော့အဆက်တယ်ထင်ပြီးတော့မြဲတယ်ခိုင်တယ်ထင်ကြတာနော်အမြင်မှားသွားတာပါအဲတစ္ဆက်ကံမှာသူဆိုင်ရစပြီးတော့ပြလိမ့်မယ်နော်ကြည့်ပါတစ္ဆက်ပေါ်လိုက်ပျောက်သွားလိုက်လင်းလိုက်ပျောက်သွားလိုက်အစားထိုးတာတဲ့အတိတ်တွေအစားထိုးလောင်ပါသည်အဟောင်းမိဘယ်တော့မှပြန်မလာပါလက်ခံနိုင်လားအတိတ်တည်းအစာတို့လောင်ပါသည်အဟောင်းမိဘယ်တော့မှပြန်မလာပါတစ်ချက်လင်းသွားလေးပျောက်သွားပြီစန္ဒံပကြံတော့နော်အတိတ်တခါအစာတို့ပေါ်လာလေးပျောက်သွားလိုက်တဲ့နားလည်မလားစိတ်တော်နဲ့တူတူပဲတဲ့နော်အချိန်20ဆိုရင်ပုံမြန်နေတဲ့ဒါလည်းပဲမျက်စိနဲ့မြင်ရပါသေးတယ်ဒီ20ဆိုတာဆက်ပြီးတော့ကြည့်အောင်လည်းဘုံတို့မိတုံမိတုံလေးမြင်နေရသေးတယ်အတိတ်အတည်းအစာထိုးလောင်ပါသည်အဟောင်းမိဘယ်တော့မှပြမလာပါတိထမှာအချိန်တော့အချိန်နဲ့ပြတာအချိန်ကုန်တော့လို့ပဲအချိန်ကပြလာပါမလားဟုတ်တယ်ဒါအချိန်နဲ့ရှင်တည်တာ30ဆိုရင်တော့မိတုံလေးကငြိမ်သွားတယ်အဲ့မှာမျက်စိနဲ့တော့မြဲတယ်ထင်တာပေါ့ခုနကမိတီမိလို့ထင်မနေဘူးလား
อะอเมียมาแกเราอติติอสาธุฮาอ้าวมีอ่ะมะล่ะเนาะอฉิ่งเนี่ยရှင်มาพอมาเนี่ยบาเนี่ยရှင်มาแหละโอเคนี่ดูแบบบาเนี่ยไม่เลยเนาะโบดาเปียนพอไล่เนาะဘိုင်နဲ့မန္တလေးစောက်ခုံနေကွာစိတ်မြည်တာပါတဲ့ဘက်ကနော်ပြည့်တဲ့ကံရှင်ကထောက်ပံ့လို့တဲ့အတိတ်တွေဖြစ်တာသူကတစ်ချက်ပေါ်လိုက်ချုပ်လိုက်တစ်ချက်ပေါ်လိုက်ချုပ်လိုက်တဲ့အတိတ်တွေအစားထိုးတယ်နှုံတဲ့ဖခင်ရေပြတာကြတော့မြတ်တောင်တစ်ခါအတွင်း၌ဂရေပေါင်းတသိန်းတဲ့ဂရေပေါင်းတသိန်းအမှန်တမ်းမြန်တဲ့အချိန်ကိုဖခင်ညာနဲ့မှရေးနိုင်တာဟုတ်ပေါ့လားအမှန်လူမဟုတ်ဘူးတဲ့လူတော့လူသားပဲလက်ခံတာတော့ဘယ်လောက်တယ်လဲဟုတ်တယ်ပြည့်စုံပါเนาะအစိမ့်မြင်ဆုံးလူသားဖြစ်တာဒီရှားတစ်ခုနိုင်နေထူးကြတာပါပဲရှားပန်းပြီးနုညံ့နေနားကိုနှိုက်လို့ရတယ်တော့ဘူးလို့ရတယ်ဘာဒီဘာမနာကောင်းတာเนาะအဲ့တော့မှဆရာမရှိဘဲနဲ့တောင်းရင်းနိုင်တာတဲ့တော့တသိရှင်းတဲ့ကပိုင်းချဆိုစသည်ပါပြခွဲနိုင်တာဒါဘုရားဖြစ်မှာရဘလိုပြမနဲ့မှမခွဲနိုင်ဘူးဘုရားဒါအရေးကြီးတဲ့ချက်ပဲเนาะအောင်ပြီအဲ့တော့သူ့ရဲ့တည်တဲ့သဘောကဝင်းနဲ့အတူပေါ့เนาะသူ့ရဲ့လက်ပံ့နေတာဘူးကိုယ်နဲ့ပြန်နဲ့တွေးဟောင်းနေရအမှုနဲ့နေတယ်လားဒီလိုလုံးမှလောင်းနေတာဘူးဒါလေးပဲလောင်းတော့เนาะဘယ်နဲ့သေးငယ်တဲ့ရုပ်ကလေးလေးကြအစနဲ့မကြောင်ပေါက်ပွဲပြည့်စုံပုံကြတာအဘူရတ်ဖတ်တာပေါ့ဘူရတ်သေးလာပြီးတော့အာနှုံးသားရဲ့ညာဘက်အပေါ်ကပြန်တဲ့အခန်းတကနေအဆုတ်ကိုပွားတာအဆုတ်ပြောတဲ့ဖြတ်တန်းတဲ့အခါမှာပိတ်ကွန်ဆက်တယ်လို့အခန်းပေါင်းနှစ်တန်းကျော်တယ်ကားမြရေးတိုင်းကူလို့ပဲအခန်းကြီးအများကြီးပေါ့နော်အဖြတ်တန်းကြိမ်မှာလေအေးထဲမှာဘူရက်ကကြံခဲ့တာဟုတ်တာထွက်တဲ့လေနှကောင်းထွက်တဲ့လေဟာအေးမလားပူမလားဒီနော်ဘူရက်ဆိုမိသားတွေးစီအခန်းတုံးကိုပွားတယ်သူကမှလေကိုဆင်းကိုနဲ့ကိုပြန်သွားတာအရင်ကမှဖုံးတော့တဘာကအပူအပြင်ကိုစိတ်ကတည်းကအာရုံကျစားပြီးတော့အရန်ပူလောင်ရင်ကအပူကပုံများမသွားဘူးလားအတင်းဒါဝဒန်ညာမင်းကြီးပါလားအမင်းနဲ့တားထူးတဲ့အခါမှာပုံနာနှိမ့်ဆက်တော့နော်ရိုက်တာလေရုတ်တုံရိုက်တာမလားနောက်ပုံနာကြီးလဲဖို့အောက်ပြက်လိမ့်ကြလို့ပြေးတဲ့အခါအလေးညာကျိုးလေးဖြုတ်ပြန်ပြေးလာကြလောင်းတော့ပေါင်တစ်ဖက်စီမှာကဲပြီးတော့ကြောက်ပြာမှာเนาะတင်းတုံးနဲ့ကလင်းခွေနေတဲ့အလောင်းတော့တောင်းမှန်တာလေငွေနဲ့တောင်းမှန်တာနောက်ပုံတိုင်းထားတာမြင်းတော့တတော်ရာဟုလာကအဲ့တော့ထဲရင်ထဲပါညီမလေးငယ်သေးလို့ပါတောင်းမှန်တာလေပုံတိုင်းရောက်လာတော့ဆဲဆိုချင်းမပြန်ချီနှောင်းတာခေါ်သွားအဲ့ချိန်မှာတမီးလေးကတမီးလေးပဲနဲ့ငွေရဲ့အတန်လေးကြားလိုက်တဲ့အခါမှာတဲ့မခံစားနိုင်တာတို့တမီတေးတေးလေးလေအဲ့မှာကျန်တာတို့ငါဘုရားအလုံးစုံနှလုံးရဲ့အရှင်ကလုံးတော်ကြီးနှလုံးရဲ့မအေးဘူးဘလောက်ပူလဲဆိုရင်တန်အေးကျိုးတဲ့ဘဲဘဲပူတယ်မှာထဲ့တို့ခါတဲ့နှလုံးသားနော်တန်အိတ်တန်ရွေးခဲလို့ပူတာတဲ့ပူတာကြောင့်မလို့ထွက်တဲ့ဝင်တက်ကမိကုန်းလို့ဖြစ်တဲ့စာအသာကိုပြောတာပေါ့ဟောပေါ့လားတရားအရန်ပူတော့ပြင်းလဲပူမလာဘူးလားအဲ့ဒါမှအပူဆုတ်တဲ့နေရာမှာအရန်ပြင်းတော့မိကုန်းလို့ဖြစ်လာအဘော်လာအေးမျက်လုံးကလည်းတခါအိတ်တွန်းအားကြောင့်မလို့ဖတ်တဲ့အေးရသွေးပဲကြာပါလားအဲ့လောက်ပူတာဖြစ်ခဲ့ပူတာပေါ့ဘုရားလောင်းတော်ကြီးနော်ဘလို့အဲ့လောက်ထိပြင်းမှန်းခံခဲ့ရလဲမေးတဲ့အခါတတ်တော်လေးတနာလုံးအဘော်လာဒီတပားရဲ့အနေနဲ့ဒီမင်္ဂလာဖဲလက်ထဲကလေးကသူမိသားရဲ့သေးဘွားလေးကယဟန်တန်နေပါလေပြီးနေပါလေတတ်တော်မြတ်တနာလုံးလို့လေးတချင်ပါတဲ့ကိုလေးတချင်နဲ့ဘလောက်လဲပါတဲ့အချိန်ထပ်ပေးတာလေပြီးတော့စွန့်ရင်းကားပါစွန့်ရတာဖတ်တတ်ရတာပြောတဲ့ပီတိတွေ့ရတာစွန့်တတ်ရှင်တဲ့ပုဂ္ဂိုလ်မများမတတ်ပီတိပဲဒီမှာထည့်ရတာအမိုက်မထည့်ရဘူးနော်ဒီဟာဥစ္စာတွေအိုးရင်တိုက်တာကားတွေပုံဖော်ပြီးမထည့်ရဘူးဖတ်တတ်ရတဲ့ပီတိပဲထည့်ရတာအဲပီတိမှလည်းအစအစရှိတယ်ဖတ်တတ်အမှန်ခက်ခဲလို့ရှိရင်အသက်ပါပေးပြီးပြောတဲ့ပီတိမျိုးဆိုရင်လည်းအစိမ့်မြတ်တယ်တက်တဲ့ခန္ဓာတမိနဲ့သားဖြစ်ပါတာ
အဲ့မှာဆုံးတဲ့အခါမှာပထမတော့ပုံနာကြီးရတယ်တကယ်ပြောတဲ့ပီတိရလိုက်ပါတယ်။ဒါပုံနာနှိစက်တူကနည်းနည်းတော့ပြင်းမှန်းသွားတာပေါ့နော်။ပြင်းမှန်းတာကိုလည်းရဲမထားဘူးအလုံးတော်ကြီးကအပြတ်မခံဘူးတဲ့။မေတ္တာတိုးပလိုက်တာတဲ့။ဒီသွေးတောင်ကြတဲ့မြည်ကြတာနော်အဲ့လိုခံစားရတာကိုငြိမ်းအောင်ရအောင်ငြိမ်းနိုင်တယ်။ဒီဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့မေတ္တာကိုအောင်ယူတာတဲ့။အော်ဘုရားဆိုတာကောင်းစဉ်ကအလုပ်လုပ်တာဘာအတွက်လုပ်တယ်ဆိုတော့ငါသားမီးလေးဘွားကောင်းစားရေးဆိုတဲ့ခေါင်းစဉ်နဲ့ဘွားရင်နာမှုဘူးတဲ့သူတွေမှာကုသသမီးလေးရှိတာသားမီးဘွားကောင်းစားရေးပဲခေါင်းစဉ်တက်ထားတာလေဘွားကလည်းရင်းကြတာအဲ့ပဲရင်နာမှုမေတ္တာကျင်းပြောင်းစွာနဲ့ဘွားရင်နာမှုဘူးတဲ့ငါမိသားစုကောင်းစားရေးဆိုတဲ့ကျင်းပြောင်းတဲ့မေတ္တာနဲ့ဘွားရင်နာမှုဘူးတဲ့မေတ္တာချဲ့တာပေါ့နော်မေတ္တာတိုးလိုက်တာငါရရွာငါမြို့ငါတိုင်းပြည်ငါကဘာဆိုတော့အမိုင်းချရှိတယ်ငါဆက်ကြပါလားဆိုတာပိုင်းချရှိရင်ကျင်းတဲ့မေတ္တာခေါ်တာတဲ့ပိုင်းချမဲ့ပိုင်းချမရှိအပရိမာဏအတ္တပုဂ္ဂိုလ်အပြင်ဖယ်လိုက်ပြီးတော့နှလုံးသားတွေပဲထားတော့တာလူမျိုးပါတာမခွဲကြအောင်အယောင်သိမခွဲတော့ပဲနဲ့အာမအေးတက်ကြီးနေတဲ့အေးကြပါစေအေးကြလို့လွတ်မြောက်ပါစေအတွက်ပဲမေတ္တာထားပြီးကျင့်တာလို့မေတ္တာတိုးချလိုက်တာဟုတ်ပေါ့လားအေးရတဲ့နိုင်လဲသွားရောညာနဲ့မှာပုံနာရတားရမရှိတော့အလုံးအေးရမှာစီမြစ်တာအားဆိုင်တယ်အဲ့အတွက်ပဲဒီအာကိုဖြည့်ကြတာတော့ပေါ့လားနားလဲနားတော့မြစ်တာအမှန်ကြီးတယ်ဗျာလို့မှတ်တာဘုရားရှင်ကမနေမနာချင်းလို့ဖာပြေလို့အလင်းတအားကောင်းလို့ရုပ်လက္ခဏာပါပြောင်းသွားလို့ညာနဲ့ဘုလို့ဟောနိုင်တာလေဒါဘုရားကိုတို့ကြည်ညိုတာအဖြစ်ဘုရားတရားလေးစားစွာနဲ့အဲ့တာကျင့်သုံးတဲ့တာပေါ့တော့ပေါ့လားနဲ့လဲပါတယ်เนาะကောင်းပြီเนาะဆက်အောင်ဒီနေရာမှာဘုန်းတို့စိတ်တော်တရားကနှလုံးသားရဲ့အပြားပဲအနေငယ်တွေးဆိုဒီနေရာဖြစ်နေတယ်တွေးရငြိမ်းတာလားလဲပတ်နေတာလားလဲပတ်တာเนาะအတိတ်အစားထိုးပါတယ်လို့နားလဲရမှာအိပ်ပျော်နေဘဝစိတ်တို့ခေါ်တယ်တဲ့အိပ်ပျော်နေအာယုံမတည်ဘူးတဲ့အိမ်မက်ဆိုတာဝယ်မှန်မရှိရှင်နေငွေဒီမကြခဲ့เนาะဘယ်မှာရှင်းလုံးလေးမှတ်တာတဲ့မပြောခင်လေးမှတ်တာတကယ်ပြောလို့ဘွယ်သိဖြစ်သွားရင်မသိတော့ဘူးအဲ့မှာအတိတ်အပြစားထူတာတဲ့အဲ့ဒါဘဝအပေါင်းအင်္ဂါလို့ပုတ်ဖြတ်တာတွေ့ရတယ်အတ္တမပြီးဆရာမကြီးကိုရေးသားလို့သိရတာနော်ရှေ့စိတ်ကချုပ်နောက်စိတ်မလာရင်သိမှာပေါ့စိတ်ကချုပ်ချုပ်သွားတာနောက်စိတ်ကအစားထိုးဖို့ပြရတာဟုတ်ပေါ့လားရှေ့စိတ်ကချုပ်နောက်စိတ်မလာရင်သိမှာပေါ့အတိတ်နဲ့မသိအောင်ဆက်ဆက်ပေးတာတောင်ဘဝစိတ်လို့ခေါ်တာလို့သိရတယ်နားလည်မလားကလောင်ထိုင်တန်းနေတဲ့ကျနှလုံးခုန်တာဖိုက်တရားစကားကကုသီရလားဘယ်ပဲချမ်းစံကြီးရတလားဘုရတ်တော်သိမှာပေါ့အဲ့ဒါဘယ်ကနေပြီးတော့တွားပြီးလဲဆိုတော့ဝါရိုးလည်းမရှိဘူးဆက်လက်တွားတာမဟုတ်ဘူးနော်အဲ့အင်တာနက်ဖမ်းထားသလိုပဲဖုန်းလေးတွေနဲ့လိုင်းတရားဖမ်းလိုက်ဇလန်းလေးပေါ်ရင်ဖုန်းလေးချထားလိုက်ပြောလဲမပါပဲနဲ့အတိတ်တလာတာမလားအဲ့လိုလာနေတာအဲ့ဒါကံရဲ့အရှိန်လို့ခေါ်တယ်ဟုတ်ပေါ့လားဟိုရှိရတာပြလို့မလွယ်ဘူးဒီခေတ်တော့ဖုံးနေပေါ်တော့တအားပြလို့ကောင်းတာပဲလက်ခံနိုင်ပြီနော်ဘလို့ကံလဲပြီးတော့စိတ်အတွေးလှိုင်းနေပါပဲဖတ်တာကြည့်ပြီးတော့မနှောရတဲ့အခါမှာတတ်တော်ထင်အောင်မေတ္တာပေါင်းချစ်တာကိုချစ်တာသူရင်နဲ့အေးပါစေအသက်ရှင်ကြပါပါစေနေကောင်းပါစေအသက်ရှင်ပါစေဆေးလေးလူဆုံးနေကဝန်နေတာတဲ့တတ္တိရလိုက်လာတာအချိန်နဲ့ပြန်လိုက်လာတာဟုတ်ပေါ့လားဒေလို့မရဘူးတဲ့ဟုတ်ပေါ့လားအချို့ဆိုရင်အဲ့ဒီကံတွေရှိတဲ့ညာဒီစိတ်ရလို့တင်းမယ်ဆိုလည်းဒေလို့မရဘူးတဲ့သူ့နာမတခါတော့ပြောဘူးတဲ့ဘုန်းကြီးကံအဆမ်းမဲ့တော့တဲ့ဒေနာဒေလို့မရဘူးတဲ့စိတ်ရလို့ဆိုပြီးတော့အစိတ်တောက်တယ်တဲ့ဒေဆိုဟာတာဘေးကတိသွားပြီးစိတ်ရောဖို့ပြန်ရှင်းလာတာပဲတခါအသက်အောင်လည်းပဲအောင်းမယုံဘာပြန်ထွက်လာတာပဲတေချင်လို့တေလို့မရပါဗျာတဲ့အချိန်ပြရင်မရဘူးလေချစ်ကြမတေချင်အမျက်နှာတင်းနဲ့စပိုးလို့အုပ်လိုက်တာဥုံတော့ကြပြတေပါဗျာတေရင်လက္ခဏာလေးပဲနော်အဲ့တော့ချိန်ကြလည်းရှောင်လို့ရလားအဲ့တော့အမတန်ဒါအတိတ်တွေအစားထိုးတာအမှန်ပဲတဲ့ပြုတဲ့ကံကမြတ်တတိယကဲဆုံးနေကကုသိုလ်များလုံးလို့ဆက်ဆက်ပေးနေတာအဲ့ဒါအကျိုးတရားလို့ခေါ်မယ်ဘယ်လိုခေါ်လဲပါဠိတော်ဝိပါကအကျိုးဖြစ်တာနော်
เอตีดาจะบ่รู้ติเลยสรว่าไอ้ห่านูบ่อางทวาไดมาติดาอูเออางทวายะแหละพายมีเดทวายะ6บาเว่สิดาอะตะบาสิดาแหละทวายะ6บาเลยเว่เตะเจ้อတော့บะยะตุยะ6ฮ้อดาบ่กูมาสิดาฮ้อดาเลยกูมาอางโยดิเปญนะนะเตะอุ้งหนอทุเตะอางโยมาอีสิเตะวาโยโลเว่อายุสิ้นในขณะมาป๊อกเพ็ดทวาเลยเอปอกก็ซี้ปิ๊ดาเซนทวาล่ะอากาบาได้อนิถูเลยเออตาถูได้อนิเล็กนี่ปี้นี่ล่ะวาโยโลเว้ยแล้วกูอ่นั่งกูเสร็จด้วยทาล่ะรู้ดีอ่ะเลยอายองเจ้าไอ้อภิอสงไปนี่ที่พระยาปตาละทวายะลูกขวาผิดเลยไม่ชื่อน่ะฮอดล่ะชื่อน่ะฮอดล่ะเอ้บ่เจนน่ะดิพระยาฮอดาดันเนี่ยไม่ติดไปไม่ใส่มาอูสู้กูกูเนี่ยมาใส่ไปอ่ะล่ะมาสงสารเลยดาเว้ฮ้อแก่ล่ะเนาะเอ๋มิ้งก็สอบอย่าปู่อติใส่เด้ชุอ่างโยเนี่ยญิ้ลงมาตั๋วส่งตัดตาเด้วินเนี่ยดูเด้เป็ดหนั่นตั๋วล่ะเด้มิ้งมานี่ติๆเลยอ่ะเนาะไอ้มาอะเซนไต่ได้คาจ้ะတော့เด้ดิมาลาลองนาวเอาซุโลบาเด้ดิมาเอาจ้ะอภาเลยอ่ะเนาะต้านเนี่ยค้านหลอชื่อเด้โลมิ้งก็สอบอย่าเตชาฮ้อไปแค่တော့พี่တော့เป็ดหนั่นแกเลยหอบนี่เอาน้ํามาเลยเว้ยอมวยเหลิงนี่ชื่อเลยสว่าปั่นเนปุญเหลิงนี่ผิดแล้วมาเป็ดหนั่นเอาย้อนใส่เป็ดหนั่นทาล่ะครับบ่ล่ะนักข้างมาเลยใส่ขวาตันน่ะชื่อเลยสว่าเอาย้อนเหลิงเนี่ยมาใส่มาลาปอกเป็ดหนั่นนี่ด้วยเนี่ยเป็ดหนั่นน่ะแกเลยหอบนี่อนาติเนี่ยเนี่ยเลยเนาะชามาแล้วชาวมาอปุญเหลิงนี่ชื่อเลยชาวเป็ดตันน่ะผิดนี่เด้ชาบ่หน่ะชาวเป็ดตันน่ะเนาะအောင်ရုံးပြတ်နေနေတာတော့ပေါ့လားကဲသူများကြောင့်လားကိုကြောင့်လားအဲကိုနဲ့ကြတော့ဟာတဲ့အောင်ရုံးမရောက်တဲ့နေရာပဲခြံရတယ်အကုန်ထည့်ထားတာသဘင်ရဲ့လက်သေးခြေသေးရဲ့အရေးပြားချောက်ပဲခြံတဲ့ကျန်တဲ့နေရာအကုန်လုံးပြတ်နေတာဆိုတော့အဲဟုတ်မနေဘူးလားသူများကြောင့်လားကိုကြောင့်လားအဲ့ဖေကမရှိတာကိုလုံးချံပြတာမဟုတ်လားရှိတာတင်ပေးခဲ့တာလေအဲ့ဒါပြဏ္ဏန်တော့ကိုကတိတာလားဘာဖြစ်ရင်ခြေပြားလေးဒီအောင်ကျော်အဖျားကြီးကပြဏ္ဏန်ပြတော့ကြောင့်ခြေပြားလေးမှာဆူးဆူးတယ်အိပ်ပျော်နေပဲဒီမနိုးတဲ့ခါမှာရေစစ်တန်သွားပေါင်းတယ်လို့ပဲလေစိတ်ခနဲ့တည်တဲ့ခါနဲ့မနှောပေါ်တော့တာဒါမြန်တာဒီတိုင်းထိုင်နေလဲအသက်ရှူလဲပဲဒီကုန်းလုံးအပြစ်ဖွဲ့မိလို့ပဲဆဲလေးကပောက်ကွဲတော့အောင်ကျော်ကလည်းစိတ်ပြတ်တော့အေးဒါပူရာထုတ်တာတည်နေရပါလားကိုမပေါ်တဲ့အောင်ကျော်ကတော့ရုပ်ရည်နဲ့တည်ထားမှာနော်အမုံမွားမပါဘူးဓာတ်ပင်တည်ရမှာအမုံမွားလို့ထင်ရင်မှားတယ်ဟုတ်ပါလားမနက်တည်းတဲ့ရုပ်ကလေးကြီးကအစနာပြောင်ပေါက်ကွဲတဲ့အခါမှာအပူဓာတ်ပဲထွက်တာနဲ့လေတယ်နော်အပူဓာတ်ထွက်ရင်တွန်းအားလေးပါတော့ပြောက်ဦးဖောက်တယ်လို့ပဲတွန်းအားလေးပါလာတာဒေရောဝါရောထင်ရှားတယ်နေရမလားအပြည့်လောင်တာတက်ရှူစဲမှာတင်းလာတယ်လှုပ်သွားတာတိနေရတာအတေသောတက်ဝါရောတက်တယ်ပဲဟုတ်ပါလားထောက်ကန်လှုပ်ရှားတိနေတာအိပ်ပြောပဲတိမလဲအဲ့လိုမလားအဲ့မှာကိုမပေါ်လာလေးပြောရင်ကိုနားလည်လေးအနေရာလေးပြမှာနော်လေးမှာကောင်းမှာနော်တလည်းရောက်တယ်ရပါတယ်အကလာရှိတယ်ကလာပဲပါတယ်နော်အဲ့ဒါတတိမကောင်းဘောဒီကလာလေးဟုတ်ပြီအပေါ်မှာလာအဲ့ဒါဟုတ်တယ်ကလာအပေါ်မှာလာအပေါ်မှာလာအော်အေးအေးဟုတ်ပြီဖိုက်ခံတာဘောဒီကလာဟုတ်ပြီဒီနော်ဒုက္ကလတိရူညာလေးရဆဲလေးရပောက်ခွဲပြည့်စည်တယ်မှာအောင်ကျော်အဖျားနဲ့သွားဆက်တာပေါ့နော်အောင်ကျော်အဖျားဘိုင်းတည်းကအတိတ်အစားထိုးတာသူလက်ထွားရခေါ်တယ်မပြေမမြဲဘူးနော်တက်ကအေးရပြတက်ကအာယုံခေါ်တယ်အိပ်ပြောမသိဘူးတို့တော့မှညာလေးပါသွားပောင်းတာအောင်ကျော်အဖျားအဆက်ပြည့်စည်တာနော်ဝါရလို့ပေါ့နော်အဲ့မှာဘုရားအဲ့မှာတည်တည်တစိတ်ရှင်ကိုပိတ်ချပြသွားတာအမှန်တန်ခက်တဲ့နေရာနော်
ဒီအာယုန်နဲ့တိတူညာတွေတဲ့ရှင်မေတ္တရာရဲ့အားလုံးကိုဆွဲစုစေစောပေးတာသင်္ခါရစေရနာသင်္ခါရခေါ်တယ်နော်အဲဒီမှာအာယုန်ရတာခံစားတာကဝေဒနာတဲ့အာယုန်မှတ်တာကသင်ညာစေစောပေးတာသင်္ခါရပိုင်းဖြတ်တည်တာကဝိညာဉ်တဲ့ဒါဘယ်နာမည်ပေးခဲ့တာဗျာလက္ခဏဲဆိုရင်ပတ္တလောင်ရင်ပြီးတော့ပါသွားပြီလက်စစ်လက်တလို့ပဲတဲ့မမြင်နိုင်တဲ့အင်အားတွေပေါင်လက္ခဏဲပြောက်သွားသလိုခန္ဓာမိခန္ဓာ၅ပါးခေါ်တယ်ဉာဏ်၄ပါးရဲ့အောင်းသွားယူရပေါင်းတော့တာတိတဲ့သဘောလေးဟာဘဝတော့ပေါ့လားအဲ့ဒါဘုရားညာနဲ့ခွင့်ချမ်းစိတ်ပြပြီးဟောပစ်ခဲ့တာဘုရားညာနဲ့တော့အခက်ဆုံးမှာတဲ့မနေ့ကသင်ခဲ့ပြီနော်အိန္ဒိယပြည်မှာမြင်းကြီးကောင်းရှိတယ်မလားမှတ်မိလားခေငါယမုန်နာသီလဝေဒီတရမဟိစွာရှိတယ်နော်အဲ့တော့နောက်ဆုံးမြင့်ရည်တဲ့တောက်ရပါတဲ့ပင်လေကြတော့ငန်သွားတယ်မလားပင်လေရည်ကိုလက်ခုလေးနဲ့ယူပြီးစားနေတူတဲ့မြင်းငါမျိုးရည်တွေပြန်ခွဲပေးပါဆိုလွယ်ပါမလားအဲ့ဒါခက်တယ်အောင်တော့တိုက်တဲ့အချိန်မှာလက်ခနဲ့တိတဲ့အဒီလေးနဲ့သဘောမှသဘောထားခွဲရလေသဘောမှသဘောထားခွဲရဒါရင်ပိန့်ခါပြတာဖရားတော်ခက်ဆုံးတော့ပေါ်လားနားလည်မလားအဲ့ဒါခန္ဓာငါးပါးပဲလူခေါ်လဲမဟုတ်ဆိုဖေရရဲတင်းပြုလို့ဘုန်းကြီးလေးလိုက်ပြောရတာအာယုန်နဲ့တွားရမွေးတဲ့ခန္ဓာဒီကိုယ်လုံးကြီးကိုရှုခိုင်းတာမဟုတ်ဘူးတဲ့တော့ပေါ့လားဒီခန္ဓာကိုရှုခိုင်းတာဒါတော့ပြီဆိုရင်လေတေချာရင်းနေပြီတရားရှာကိုမရီလို့ပြောဆိုလဲခွဲတဲ့ကိုယ်လုံးနဲ့ခန္ဓာတော့ပွဲဝင်လို့တာပေါ့တဲ့ကိုယ်လုံးနဲ့ခန္ဓာပွဲတည်လို့အပ်တယ်နော်တရားရှာကိုယ်မှာတွေ့အလံမြတ်တော့ခန္ဓာမှာရှာဆိုတော့ကိုယ်လုံးနဲ့ခန္ဓာ၅ပါးတော့ဝဲတည်ဖို့လိုတာပေါ့။တော့ပေါ့ကြလား။နားလည်နော်။ဟောပြီ။တခါအလုံးစဉ်းစားကြ။သူကမြန်လို့အာကြီးတော့ဟာတဲ့တကုံလို့အပြဖွဲမိခဲ့သူဆိုတော့အဲ့ဒါဘုရားစဉ်းစားတော့လာပဲ။စဉ်းစားတော့ဘယ်မှာပုသိတယ်ဆိုတော့ဒီနေငံမှာပါပဲ။ဥမာပေါ်လာတာ။ဒီခေတ်မှာပွင့်နေတဲ့အချိန်မှာပေါ့။ကန်းနဲ့ပတ်ကြည့်ရင်လည်းတစ်ပင်တစ်ပင်လုံးမှာပြီးလုံးလေးတွေတွေ့ထားတာအများကြီးပဲအကုန်လင်းနေတာလေ။အော်ဒါပဲပေါ့။ဟုတ်လား။နေရာမလတ်မှာအောင်ကျော်ဖျားကြီးပြည့်နေမလား။လက်စစ်တက်တော့တစ္ဆက်ကမှာရေ90သမားတောင်မှအကုန်လင်းတာ။ဟုတ်ပေါ့လား။ဒီမှာဂရေတသိန်းဆိုတော့ဒီကုန်းနေရာမလတ်မလဲမလောင်နိုင်ဘူးလား။အဲ့လိုဖြစ်ရတော့ဘုရားကလည်းဖွဲမိခဲ့သူပြောရတာပေါ့။ကိုမမော်တဲ့ခန္ဓာ၅ပါးဟာမှတ်ထားဖွဲမိလို့လောင်တာ။ဒီလိုပိုင်းလေးတွေကနေရာမရလောင်တာ။မှတ်ပေါ့လား။အဲ့လိုနားလည်တဲ့နဲ့ပေါ့။မှတ်ပေါ့လား။ဒီထားပါဒီနေ့လည်းအရေးကြီးတဲ့နေရာလေးဖြစ်နေတယ်နော်။ဒီဥစ္စာကအရေးကြီးတဲ့ဥစ္စာပါ။တခြားမှားလိုက်ရင်ဒုက္ခမှုလွဲသွားလို့ရှိရင်အထောက်အထက်လေးပဲ။ကိုယ်နဲ့ကိုစိတ်ကဘယ်လိုသွားတယ်လဲလို့တွေးရတာ။ဘုရားရဲ့မတိခင်ကတော့ခြေပြားပြေးလိုက်ပေါင်ပြေးလိုက်ခေါင်းပြေးပိုက်ပြေးတဲ့ထင်တာပေါ့ပြုလို့ရလဲထင်ထားတာပေါ့နော်ဟုတ်ဘူးရတာအရှိလို့ရလို့ပြေးတယ်ဆိုရင်တတ္တဝါဖြစ်သွားမှာပေါ့စွာရှင်ဖြစ်သွားမှာပေါ့အတ္တဖြစ်သွားမှာပေါ့ဟုတ်ပါလားဟုတ်ဘူးတဲ့ဘုရားဖွဲမိခဲ့သူလောင်နေဆိုတဲ့ကအရေးကြီးတာပေါ့ခုနတိပင်းတိပင်းလုံးမီးလုံးလေးတွေတွေ့လိုက်တယ်ဖွဲလိုက်အကုန်မလင်းဘူးလားတစ်လုံးထဲမှာတွားတဲ့အချိန်90စားထိုးရပြန်မြန်လုံးတယ်လေအကူအနှံ့မှာခန္ဓာမိရအပြည့်လောင်တာလို့မှတ်ထားမှာဟောပေါ့လားအသေးရှူလိုက်လည်းပဲဒင်းလိုက်အပြည့်လောင်နေတာပဲနေရာလိုက်ဆရာမလို့တော့ဘူးအပြည့်လောင်တယ်လို့ယုံကြည်ထားမှာဟောပေါ့လားဘုရားမူရင်မှာတရားရှူခံကြတော့ဟာနှာခေါင်းများကြီးပိုက်ကြီးတဲပါလို့တလုံးမှမပါဘူးတဲ့ဆောက်ရည်ဆုံးပါလေနှာခေါင်းများပိုက်ဆိုတာအာစိယဝါဒဟုတ်ပါလားဘုရားဖွဲမိခဲ့ဆိုနားလည်တာရနေရာလေးဆရာလိုသေးလားဟုတ်တော့အဲယူရမှာကာလမချာမနှောပေါ်တာယူရမှာဟုတ်ပါလားအဲ့ဒါမနက်မြန်လုံးတော့ခုနတရားပြန်သွားကြည့်နော်အဲ့မှာတော့ဘော်ဒီပြန်ဖြောင်းအောင်နော်ဘော်ဒီလေးပြန်ပေါ်ပါဒါလားနော်အဲ့ဒီမှာနေရာမလတ်မှာเนาะဒီကပွင့်ရပြန်လို့ဤတဲ့ချိန်လေးမှာ
အသည့်တဲ့စားထိုးတဲ့စိတ်တစ်ချက်ကဘုရားပြတ်ပြီးလာပေါင်းတော့မှအေးတာလှုပ်တာပူတာတိတာဘူးအာယုံမှဒီမှာမှတ်တာနော်အာယုံနဲ့ဝေဒနာမကွဲဘူးဖြစ်တတ်တယ်ဘူတဲ့အာယုံအေးတဲ့အာယုံဒါရတတ်ပြီပဲလေအဲ့ဒါကိုရနန်လေးပါပေါင်းလိုက်တာအောင်တဲ့တွိတိယတွေသင်္ခါရအရှင်းမဲ့တွေခေါ်လာစုလိုက်တယ်အာယုံအရတာခံစားတာကဝေဒနာပတ်တာတာကအင်းညာအဲ့တော့ပြတာတိုင်းပြတည်တာဝိညာဉ်အေးလဲပဲဝေဒနာပါတယ်ပူလဲပဲဝေဒနာပါမှတည်တယ်အိပ်ပြုံနေတည်ပါမလားချမ်းသာလို့စိတ်အင်းနေလဲပဲဝေဒနာပါတယ်ချက်ပူမှနာမဝေဒနာတင်တယ်အေးဝေဒနာမရှိဘူးတင်တာမှားတာပေါ့ဘာတည်တည်ဝေဒနာစရတိတ်ပါတယ်ဝေဒနာဆိုတာနာတာတတ်မှတ်တာမဟုတ်ဘူးစရတိတ်ရဲ့အမိဖြစ်နေပါတယ်ဘုရားမြည်လဲတဲ့တကယ်မြင်တော့ပေါ်ပါအေးနေလဲဝေဒနာရှိတာပဲနားလည်မလားနာလာပြောလို့ပေါ်လို့အေးသွားရင်ဝေဒနာဆုံးတဲ့သွားမယူနဲ့မှားတတ်တယ်နားလည်မလားတွေးကြပေါ်လဲဝေဒနာပါလာပဲတိတယ်ဆိုရင်ဇီလေးပါမပါဘူးတိပါမလားနားလည်မလားဒီနန်လေးပါကခွဲလို့မရဘူးလေသူတော်မိယာသူတော်အာယုသူတော်ဖြစ်ခြင်းတပေါင်းနေဖြင့်မမီသေးလားဟုတ်ပြီနော်ဒီမှာသင်္ကန်းစာအလုပ်ကြမယ်ကျတော့အစာတွေကြည်ထားမှရမှာနော်ဒေဒီဆိုဖဲတို့ဒေဒီစာအပိဓမ္မာမှာသင်္ကန်းကိုယ်နဲ့ပတ်သက်တာမှာနော်သင်္ကန်းလေးပါစီပေးခဲ့တယ်လူလေးမျိုးတဲ့စိတ်ဆဲစိတ်တရားဖဲလို့မရဘူးသူတော်မိယာအမေဝိညာဉ်အတိအကျတက်ရှိတယ်ထင်မှန်လားမလားဒါနဲ့တမဲတုတ်တန်ကြီးမှကျတော့မျက်စိလဲစရာကောင်းတယ်ယူဘက်ခန္ဓာဝရဏခန္ဓာသင်္ညေခန္ဓာသင်္ကာရခန္ဓာဝိညာဉ်ခန္ဓာအဲ့လိုရေးထားတော့တုတ်တန်ကြီးမှလည်းတောင်းတင်နေတော့ပြီးမှကျတော့မလိုက်နိုင်တော့ပြီးမှဒီမှကျတော့တပေါင်းနဲ့ဖြစ်ခွဲလို့မရလို့နားလည်ကြမှာတော့ပေါ့လားကောင်းပြီဒီနေ့မှာဖုန်းလို့နားလည်ဖို့ကဝေဒနာဆိုတာစိတ်တိကျအမိပါလို့နားလည်ထားရမှာဝေဒနာတည်းတင်ညာတည်းတခါလာ50စိတ်52ပါးရဲ့အမိလို့သိရတယ်ဒါနာရဝေဒနာလို့သတ်မှတ်တာဟုတ်တာမဟုတ်နားလည်မလားစိတ်တိကျအမိဖြစ်ပါတယ်တော့ပေါ့ကြလားနားလည်ပြီနော်အဲသုတ္တန်ဒီမှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာလို့ခွဲပြန်တယ်ဟုတ်ဘူးဒိဗေကတော့အေးဒါတည်နေဒုက္ခနဲ့ရှင်တယ်ဒါဝိညာဉ်ပါမတည်တာပူရာဆိုလည်းပဲခန္ဓာခက်လေဒုက္ခနဲ့ရှင်တည်တာပဲတူတအားလုံးဟာတဲ့ခန္ဓာငါးပြီးဖြစ်တော့ကြောင်းအကုန်လုံးပေါင်းလိုက်အေးဘူးဒုက္ခတစ္ဆာလည်းအကုန်ထည့်လိုက်တာပဲဟုတ်ပေါ့လားအေးလည်းလောင်းတာဘူးလည်းလောင်းတာအဲ့ဒါဒုက္ခတစ္ဆာအကုန်ထည့်လိုက်တာပဲပေါ့နားလည်မလားခန္ဓာငါးပါးပါတစ္ဆာဖြစ်သွားလေဒုက္ခတစ္ဆာလောင်းနေတာဟုတ်လို့နားလည်ထားမှာเนาะအဲ့တော့နာရာကျင်နာကိုသတ်မှတ်တာမဟုတ်ပါဝိညာဉ်ဆိုတာစေတိတ်ရဲ့အမည်ပါလို့နားလည်ထားရမယ်တွေးကြပေါ်လဲပဲမပါဘူးလားပါတာပဲရမလားရပြီเนาะကောင်းပြီနာရာတွေပြောင်းလို့အေးသွားလို့အေးတာလည်းပါပါလဲဝိညာဉ်ပါလို့ပဲရမလားကောင်းပြီအဲ့ဒါရေဆုံးတာမဆုံးတာကိုထားတဲ့အဓိကချက်ကဘာလို့မှတ်မလဲဆိုတာသိဖို့လိုအပ်တာเนาะသူရဲ့ဉာဏ်မတရားအောင်ကျော်အဖျားဒီမှာလောင်နေဖြစ်တော့ကြောင့်တဲ့ဘုရားပြတ်လို့ဒီမှာလာပေါင်းရင်ဒီမှာနေမှလောင်ပြီးသေးသွားတာပေါ့နော်မရှိတော့အစမ်းအမကြံပြတ်သွားတယ်အဲ့မှာကွက်လက်နေရမှာတဲ့တိတ်ကပြုတဲ့အခါအရှိမပုံတော့အတက်လာပြောအစားဆုံးမလာဘူးလားလာတာပေါ့ဥပါကနော်အဲ့မှာမိလိုက်တဲ့အခါမှာစိတ်ကံသဘောတရားတဲ့ပြီးပြီးအာယုဖွက်ဖွက်လာတဲ့အာရမဏပဋ္ဌာန်းဆိုရှိတယ်လုံးမတရားအေးရထိုင်တမှုကြိုးတန်းဂိုင်ထတယ်လို့ဆွဲတာပဲပေါ့အာယုံဖွဲ့လိုက်တာတဲ့အာယုံပါလဲမနှောကြတော့အပြင်းတိုက်တာမလို့ဆွဲဖွဲ့တာအပြင်းတိုက်တာမခေါ်ဘူးနော်ဖွဲ့တာအဲ့တော့ဖွဲ့အားဟာပွဲစည်းအားဘောခေါင်းဆောင်လို့မြေလုံးဆိုရဟောလို့ကပြောရတာပါဖွဲ့အားကြောင့်နော်ဖွဲ့အားကြောင့်သူမှန်မှန်အေးလာတယ်လို့ဆ
So di ke dua pung boro dua tapi, pihak dah hobi dah. Tuan kan mah ikhlas ada yang kuha ada yang yesi dah, dah mesti dah. Makar di mana pandan ada bapa luar. Emna wajah ya ga ayong oleh suatu jasaan ini. Awe u si ga tuan aku buat. Biar tuan yang lupa dah biar yang mana. Suatu jasaan mana. Tak boleh dah boleh ah. Kamu sebagai mama, macam tu lu berasa terlatih na. Kalau pungli ni bagai mama bau lah. Ya, dengan dia yang pan, ini nak panen tu, awal ni lelu saya api saya, biasa ni dia lapang lu pungu bau lah. Ini dia macam dah lu tu na leya mana? Kau bau lah. Jadi awal berasa macam latih na be. Kalau kamu hobi orang, na berpium bagai no. Ngan hana type macam apa? Nasi gan type itu apa lah no? Macam. Kaya dekah punya biar dua lagu lah, mana nasi gami, pula itu, dah amian lah, no? Amin lah, ngada nanti dah mah, sehingga dua bau milo, lawan dua ti dua biye, pula mana nasi gami, ayam pula itu, hele mana, di dalam piye mana, no? Gang, dah biar jima, no? Mana wei dah mama biasa wei beli, kaya sekarang bega, kau mula payahi, macam lain pula, anda nama soalnya payah punye, pula malah pula. Tak masuk no, awak dia. Firuqong payah ini, tak masuk tu pom ni pula, okay. Wei Ami, ni nari pom malah pula. Belum aku kau mai awam yang nari, tau tak? Ai malu dia beti jalan, tak malu dia jalan macam ni. Ai malu yang dia di malu apa ni? Ada Ami, ada payah nama. Pengenalan payah, pengenalan dia, mana apa lagi dah? Ayah mian lah. Anak pihak belau mian leh mili dekah mana? Cingkala mabion lawe ne. Kala macam, balik leh. So ayah kau punya tui leh, pihak cingu lah. Tapi ni pihak matu ni, tu tu pakai lah. Kala macam ni pihak ni jadu gua matu lah. Segala matu no. Tapi ni sudah. Di mana leh, bo di mana leh, bo nunggu pihak bo lah, bo lah leh. Betul, kalau tunggu ada, kalah macam. Emang beri dia bukunya, perlu pilihan semua. Kau mah borang, nasi kat naji dia tu semua. Nabi yang bongbong, luar apa? Ayuh sama dat. Kau bola, nasi kat naji mini dia tu, nasi pilihan ni mah boh, mana mah boh. Kau bola, kalah macam, nanti pilihan tu gua mudah. Kau bola, wenau naji ni dia, naji dah jenis semua, nasi cincin semua. Yang boleh nak dung nebula, asalnya dia pihon nak makai pihon. Kau bawa lah, nelayan tu ada. Kala macam, ya, di mana dia sih mas, dia sih kat pihon, di mana bawa bau. Karena kawan sudah titi bawa ni, macam no, no. Kala mana sih kat tapi buat lagi dah. Kau bawa lah, ini kuah. Kala macam apa dah, tapi nak mampu, mian lo, sedih dia lah. Kamuklah ada di mana itu dia juga dua tuami, kalau mana pin dua dua tibi le dua tiba mana? Karena si gadis tak bila dah, ayuh tak juga. Padahal dia ayuh lagi dalam bumbung. Tapi mana si gadis ayuh tak pernah, pernah bila pihon dah, tahun ni pihon dah. Kamuklah siapa punya nasi gadis lagi dalam bumbung, siapa yang buat? Kamuklah yang tuan nasi gadis ayuh tak pernah. Pai bila pihon tu dah, macam ada punya lagi dah mungkin, lulus boleh bawa mampok. Kau bawa lah, kalau macam ada lulus mampok, no, macam itu. Ia senang dia pihon di sana home pihon, itu. Ia bawa pihon tu dulu, kaya senang aja, no. Ngah, amian ngah, ini aja. Belak pihon tu, nasi ngah. Pombia ada mana nasi ngah balut lah. Nama ngah soi, mana amian ada telurnya mungkin, ada lain amian ibu, lain apa, karena ngah ada toy pihon dia, ngah soi, lomian lepas kan, lepas poni bi, amian soi lepas poni bi, ngah soi lepas poni, ni mian lepas poni bi, no, eh bosa marga, mana marga, pih cecah macam bau ni, tu dia tu je macam orang tak boleh, pih lain tu lain jenis ngah pung pola. Adik-adik ni nak duduk berbia, apa ya lah?
အဲ့ဒါအဖြစ်ထုတ်တဲ့နေရာမှာကြာတော့တဲ့မနောပေါ်လာတယ်နောက်စီကအဖြစ်ထုတ်တဲ့နေရာမှာဘုရားအမြင့်ရှိသွားရင်ခုနစေတသိက်တွေကြောင့်ပါလာပြီတဲ့အလုပ်တွေပါလာပြီနော်စိတ်ကိုမြည်တွယ်ခြင်းမှတ်ဖွဲ့စေတဲ့စေကောင်းပြီအဲ့ဒါနောက်စီကတော့အိပ်ပြန္နာကိုလက်ခံပြီးပြီတိလိုက်ပြီတဲ့ပတ်တာကိုတိတာနဲ့တွင်နေတံပရိဆိုင်အရင်နာဟုတ်တော်သောတက္ကံဆုံးသာဆုံးဖြတ်သွားတာဟုတ်ဆုံးဖြတ်တော့အဲ့အချိန်မှကြတော့တဲ့စေတသိက်ကြအလုံးလုံးပြီတဲ့သုံးချိန်မြောက်နော်ဒုတိယအတွင်းခေါ်တာပေါ့အဲ့မှာတတိအားလျော်စွာတဲ့အမောင်တက်ကလက်ဦးတက်လာရင်သင်္ခါရ50ဒီမှာပါလာဗျာဘုရားပါလာလေအကုသိုလ်အုပ်စုနော်ခေါင်းဆောင်ကအမောင်တက်တဲ့အဲ့ဒါမောဟောအိကအနုရောဓဇာဇာအကုသိုလ်စိတ်တိုင်းပါစေတသိက်မှာမောဟခေါင်းဆောင်လေသူ့ဟောပင်အဝိဇ္ဇာခေါ်တာတဲ့အဲ့ဒါနာမည်တွေကတကယ်မရှိဘူးသက္ကလုံးတို့မြည်တယ်မှာတကယ်မရှိပါတကယ်ရှိတဲ့သဘောတရားကိုကိုးစားပူဇော်ဖြစ်ပါစိတ်မှရှင်တဲ့အမောင်ဓာတ်ကိုပြောတာတဲ့ဒါအောင်မင်းတို့ဆိုရင်အနည်းပြန်ကြောအရန်ကောင်းတာပဲနော်အင်းဉာဏ်မျက်စိမှာတဲ့ကိလေသာမျိုးဖုံးတယ်လို့သုံးတယ်ဉာဏ်မျက်စိမှာပါတယ်အလုံးကအလင်းတက်အခံရှိတယ်သူကအမောင်ဖုံးတာများလားဒါမှလို့အမှန်မမြင်တော့တာတဲ့အဲ့ဒါအမောင်လဲဖုံးလဲရောတဲ့အဖြေမှားသွားတာပေါ့ဟောပေါ့လားမဝက်ပါမှားပါလေအဖြေမှားသွားတာလက်ရှင်လိုက်တယ်ကိုမဖွဲမိလို့လောင်လဲပဲကဲမျက်နှာအမူအရာပေါ်မနေဘူးလားမြန်လွန်းတာဘူးပေါ်တာဟိုနောက်စိတ်ကအမောင်တက်ကလည်းဥပ္ပဒေငါမျက်နှာတဲ့ငါလည်းတဲ့ငါတဲ့တတ္တဝါလို့ထင်တယ်အဲ့ဒါအဖြစ်မှဘာပေါ့လားအဖြစ်မှဗာလဲမိတဲ့အခါဘုရားခွဲစိတ်ပြပါပြီးပြီတည်းရင်လည်းဖွဲ့တယ်မြတ်တာအမူရာဟာတဲ့တတ္တဝါမပါဘူးတဲ့အမှန်တည်းရင်ရုပ်ကရကလေးကြီးကဒီခေတ်တော့ပြင်ဆင်ခေါ်တာပေါ့နော်ဖွဲ့အားကြောင့်ပေါ်ပြီးတော့အတိတ်တွေဖွဲ့နေပြီးဆုံးနေတာစိတ်ကလည်းတင့်တင့်ဖွဲ့တယ်ရုပ်ကလည်းဖွဲ့နေပြောင်းနေတာတလေးပါမှတာဖွဲ့လဲဖွဲ့တယ်တက်လဲတက်တယ်ရုပ်ကလည်းအသေးဆုံးဟာပရမအမှုနောက်ဆုံးအသေးဆုံးပဲလို့ဘုရားခွဲစိတ်ပြပါတာတာရဲ့ကောင်းလေးကိုတလည်းဆောင်ကြီးဆုံးပါတာနော်တာရဲ့ကောင်းလေးကိုဘလောက်ပုံလဲဆိုတော့ခုနှစ်ပုံပုံတစ်ပုံကိုလိတ်ခါလို့ဝါဟာရရှိတယ်ဒီကြောက်တန်လေးကြီးကညီလေးရေးတဲ့အခါအမုံလေးထွက်ထွက်လာတာပေါ့နော်အဲ့ပမာဏအလေးကပမာဏကိုတကဘလောက်ထပ်ပုံလဲဆိုတော့36ပုံပေါ့။တပုံကဘလောက်ခလဲဆိုတော့ရထဲတည်းမျိုး။မြဲထားတယ်ရှိတာပါလားနော်။ပုံထတယ်မလား။အဲ့ဒါပုံပုံလေးတင်းတင်းလေးတွေပြောတာ။အဲ့မျိုးတကဘလောက်ထပ်ပုံလဲဆိုတော့တပုံဘလောက်ခေါ်တော့စ်သားကြီးမျိုးသားတို့ထရန်ပေါ့အလင်းအားထရန်ပေါ့နေထိုးရဲ့ပုံလေးတွေတွေ့ရတယ်။ projector ရှိမှလည်းပုံလေးမြင်ရတယ်ဒီနားမတွေ့ရဘူးနော်။ဒါအလင်းတကအိမ်မှုရှိမှလည်းတွေ့နေရတယ်အဲ့ဒီမျိုးကအဆန်းဒီအိမ်တကားပေါ့အဲ့ခဏခဏလုံအောင်ပိတ်ထားလိုက်သုံးလေးရကျင်အမှုလေးကြားလုံးမှာဘုရားကြံမှမသိဘူးအမှန်ဒီအလုံးကမတပေါက်ပွဲပြည့်စည်နေကြတာအကုန်လုံးပေါက်ပွဲပြီးတော့အမှုလေးဖြစ်နေတာတွေ့နေတာရှိနေတာမမြဲကြဘူးเนาะမှတ်တာเนาะအတ္တဇာတိမျိုးတဲ့အဲ့မျိုးတကားထပ်ပြီးဘလောက်ထပ်စိတ်တုံးဆိုတော့36စိတ်ဘုရားညာနဲ့ခွဲစိတ်တာเนาะတဲ့ဒီကဘလို့ခေါ်လဲအမှုမျိုးတောင်းတော့အနေနဲ့မရတော့ဘူးเนาะသူကထက်စိတ်ပြန်နေတဲ့ဘလောက်စိတ်တော့တဲ့ဒီကဘလို့ခေါ်တော့ဒီစိတ်ချမရှိတော့တင်းလုံးအာယူတော့ deliver ဖွယ်လဲဖွယ်တက်လဲတက်ဖွယ်ရင်ပြောက်ပုံလားအဲ့ဒါဥပ္ပယင်ကိုမှတ်တမ်းမှာတွားတွေ့တယ်ဗျာ1962ခုနှစ်ကတိပ္ပံ physics ပညာရှင်နေเนาะပြည်တယ် anti design ကြီးလို့ခေါ်တယ်ဖွယ်ရင်ပြောက်တာရှိပါတယ်လို့ဝန်ခံရတယ်ရှိတယ်ဟုတ်ပါလားအဲ့တော့မနှောမှာအရာတွေပဲကြည့်အဆိုင်ဖွက်လိုက်မယ်နော်ပြောကြည့်မယ်ကဲကိုနေတဲ့အိမ်ရောင်မှရှိတဲ့ဘာကြီးမှရှိတဲ့အိမ်ကဘယ်လိုပုံစံလဲတိုင်လာတက်တာလားဘာစေးတုတ်တာလဲဆိုရင်ဖွက်လိုက်ပေါ်မလာဘူးလားအဲဆုပ်ကင်ရက်ထားလို့ရလားဖွင့်မြဲမလားပျောက်သွားမလားဟုတ်ပါလားသူ့တော့ကွာပျောက်ဖို့လာတာလေဒါမှမဟုတ်နှုတ်စိတ်ကအမောင်လည်းဖုံရောငါအိမ်ထင်ထထဖွဲ့တော့မပြောက်ဘူးထထဖွဲ့တော့ဆက်တော်တာပေါ့တော့ပေါ့လားထထဖွဲ့မှာတော့ဖယ်ပြီးတော့မှလဲနည်းလိုက်မလား
အမှန်တည်းညံလေးကနောက်စိတ်ကညံလေးနဲ့ကြည့်လိုက်တဲ့ခါကျတော့ညံလေးဥလိုက်တော့ပျောက်တာတွေ့ရတာပေါ့ပျောက်ပြတာအမှန်ပဲလေအတိမှန်သာလို့ဘာရောအတိမှန်သာလို့သုံးတာမှာဖရာဟောတရားနာတော့ဟုတ်ပါလားသိပါပြီအဲ့ဒီကိုလက်တွေမှာအသုံးချရတာပေါ့တရားပုဇာအဖြစ်ထွက်သူတို့ထုတ်ရတာနော်ထပ်ပြောမယ်ကဲကိုယ့်ရဲ့အမေကဲမျက်နှာအမူအရာပေါ်လာတယ်နောက်စိတ်ကပညာလင်းတဲ့ကဆက်ပြီးတွေးလိုက်မယ်အဲ့ပုံလေးကမြဲမှလားပျောက်ပြမှလားတကားပြောနိုင်လားဆုတ်ကန်ရထားလို့ရလားပြီးသွားပြန်ပြီဟောပေါ်လားစတာမကြောက်ဘူးနော်နားလည်မလားတမင်ဖြစ်ပြကြမှုဉာဏ်နဲ့ကြည့်တော့မှသူတို့အမှန်ကူကပျောက်ဖို့လားလားဝင်ရင်ပျောက်သွားလားနားလည်မလားဒါနားနဲ့ပြီးတဲ့ပုစာနော်အဲကိုမှကြတော့တဲ့ဒီလေးခုနဲ့မတူဘူးတဲ့ဒီလေးခုကမြင်တော့ခဏပု္ပ္ပာပေါ်လာဟုတ်လားအတန်ကြတော့ခဏပု္ပ္ပာပေါ်လာနော်အမျက်မပေါ်ဘူးနော်တစ်ခါလည်းအနဲ့နန်တဲ့ကဲကရပြည်စီမှဖြတ်သွားကြည့်မကြည့်ပဲနဲ့ကျက်ပေါင်းကြော်တွေပေါ်မနေဘူးလားဟောလားအဲအဲ့ဒါလေနန်တော့ခဏပေါ့စားနေတဲ့မှာလည်းမကြည့်ပဲနဲ့ကဲပါးစပ်ထဲမှာပါဆိုပုံတွေပေါ်မနေဘူးလားဒါလည်းစားတော့ခဏတဲ့ဒီကနေ့မှဒီလေးကအရင်ချုပ်သွားကြတာအမြဲမရှိလို့ဧည့်သည်ခေါ်မယ်အဲ့အစဉ်ကကဒူးလိုက်စရာမလိုဘူးအဲကိုမှကြတော့နေရာမလန့်ဖြစ်နေနှလုံးသားတည်ဆက်ထွက်ထားတာဟုတ်ဒီကနေ့ဒီတိုင်းရှိနေရဆိုတော့အိမ်တယ်လို့ခေါ်တယ်ဖွဲ့ပြီးတော့လောင်းနေပု္ပ္ပာပေါ်နေတာပဲဘယ်လဲပဲမျက်စိမင်းလည်းမျက်နှာပေါ်နေပြီလေအနန္တလားမနန္တပေါ်တာဟုတ်အဲ့တော့ရှင်စဲထုံစဲမျက်နှာကိုအမှားပေါ်တာပဲဒီအဲ့ပေါ်တဲ့အမူအရာကိုဘုန်းကဘုရင်ကငါလို့တတ်မှတ်ထားတာငါ့ကိုတတ်မှတ်ထားတာမလားအစွဲနာနေတော့တရားထိုင်နေတော့ငါ့ကိုရဲ့ဝိညာဉ်ငါတိုက်မယ်ဆိုတာရှုပ်ကုန်ဘူးဘာလွဲကုန်ကြတာဟုတ်ပါလားဖခင်အဲ့ဒီမှာလည်းအပြေပေးတယ်တဲ့အေးပေါ်တာဘလို့ရှုရမလဲဆိုတော့ခွင့်ပြောက်တာဘူးရှင်နည်းကိုဖခင်တခါလည်းအပြေပါဖခင်ပြေးသွားတာပါကိုဖြေးဆုတ်ဆံမလို့နော်အဲ့အဖြစ်ပြင်းနေနေတံမမနေတော်ဟာမတမီနာမီတော်အတ္တသုံးချက်ပေါ့နော်။ဘာကြောင့်သုံးချက်ပြီးလဲဆိုတော့တဲ့နိဗ္ဗာန်တက်ပေါ်စီခြင်းလို့တဲ့နိဗ္ဗာန်ဆိုတာတဏှာမရှိတာပြောတာတဲ့ဘာလဲ။တဏှာသူ့ရင်မလာဘူးတဲ့တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ဒိဋ္ဌိကောင်းကောင်းဘောရခန္ဓာကခန္ဓာ၅ပါးသုံးပါးဖွင့်နေပြောက်ဖို့လာတာနော်။အဲ့တော့ဒီကအမောင်လဲဖုံးလိုက်ပြီးတော့အကောင်ထဲတက်တော်လို့ထင်လိုက်ရင်တက်ကဒိဋ္ဌိထင်တာမှငါထင်တာပြီးတော့မှငါပိုင်နေထင်တာအဲ့ဒါကိုတဏှာခေါ်တာသူကတဘောင်းနဲ့လာတာနော်ပပိစ္ဆာတရားတုံမှာတန်ခါချက်တဲ့တရားတုံမှာအမြဲမအုပ်စုဘယ်လိုခေါ်လဲအမြဲမအုပ်အဲ့ဒါကိုအမြဲမနဲ့ပေါ်တဲ့အမူအရာကိုမျက်နှာအမူအရာကိုတဲ့ဣတံမမလို့ယူတဲ့နတ်ဣတံမမဣတံသောတဘောတိနမမငါးပိုင်းငါးဆိုင်မို့တဏီခမပိုင်တာဟူသောစကားမရှိဘူးငယ်တခုချင်းမဲ့သွားနော်ပြည်စီမေရှူလိုက်တဲ့တင်လိုက်လက်ချီချက်မျက်နှာအမူအရာဟာခမပိုင်တယ်ပြောလားခမကောင်းတယ်ရှူလို့ပြောလားအဲ့လိုသိရင်တဏှာကိုဖယ်တယ်ခေါ်တယ်အမြဲမမလာတော့ဘူးတခါနေတော့မတ်တယ်မီနာဧတောအဟံအတ္တမိဧတောထိုရာတိနာအဟံအတ္တမိငါပြည့်နေပါလို့ပြောလားငါလိုဝန်ခံသလားဆိုတော့မာနတတ်ပြီတိရိပ်ပေါ်တဲ့အမှုရာဆုတ်ခင်းတို့မြာငါလိုအောင်မသွားဘူးလေတတ်တာမဟုတ်ဘူးဆိုတော့မာနတတ်လိုက်တာဟုတ်ပါ့လားဒါကနာမေတောအတ္တဆိုတာဧတောထိုရာတိမင်းငါဤနာအတ္တအတ္တလိပြတော့ကမဟုတ်တက်ရှိတတ်တာမဟုတ်ဘူးလေဆုတ်ကံမြာဖွင့်နေတဲ့ပြောင်းနေတာဖြစ်တော့အဲ့တိုင်သွားတဲ့ပြည့်စုံတာတွေ့ပြီ။ဟောပါလား။နားလည်မလား။အဲ့ဒါအမားကိုအမြင်မှန်တဲ့ပြန်စားထိုးတာပေါ့။အမောင်နဲ့မှအလင်းအစားထိုးတဲ့သဘောပေါ့။နားလည်မလား။အဲ့ဒါအမှန်တည်းပြီးနှုံးသွင်းနေရဖြစ်တတိကိန်းတော့တာပဲ။တတိကိန်းတော့ငကိုခံထည့်ထားဘူးဘုံရိကတ်ထဲမှာဥပဖြစ်။တိန်းထားတာတရှင်းတန်တရားတော်အုပ်တို့လို့ပေါ့။တရှင်းတန်နေဖြစ်ကုန်မသွားဘူးလား။ไอ้ตัวผู้แมเนจเองชวนทีนี้เนี่ยยานุ่งพี่เก้งซ้ายเนี่ยอเมญมัตตติเนี่ยกงซ้ายออกป่ะ
ုံသွားတဲ့အခါမှာထိုင်ဆဲလေးပဲသူကအမတ်တက်မလာဘူးလေတတ်တော်ရှာမေးရအဆုံးတတာတွေ့နေတယ်အိမေယောဂလာလည်းပဲလာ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 ပဲကိလေသာအမြဲမမရှိဘဲနဲ့မနာဘူးလို့မြောက်တာတွေ့နေတယ်ဆုံးတတာတွေ့နေတာပေါ့ဒါကိုပြောတာတဲ့ဒါပေါ့လားအဲ့ဒါကိုကိလေသာကုန်ခန်းတယ်ခေါ်တာဒါပေါ့လားရမလားမြင်လာတော့မှနောက်ဆုံးပါတာအဲ့ဒါပေါ့ဘုထန်တဒုက္ခသမိဟိစိတ်တယတနကပတိအတောကဝိရဇခေမဧတံမင်္ဂလမုဒ္ဓမံအနအဆက်ဖြတ်သွားတယ်ပြောပြတ်သွားတယ်ခေါ်ပါလေတဲ့ဒီပါမဖြည့်ပြန်ပုံနေပြီနော်ဒီပါဒီညနေမှာဆရာကြီးကျေးဇူးပါပဲအဆက်ကလေးပြတ်ထားတာနော်ခန္ဓာ၅ပါးကအလုံးသိတဲ့အတိုင်းပဲပေါ်နေပြီလေအောင်သားတိုက်တော့ပေါ်ပြီနော်မနှောထီအောင်ပေါ်မနေဘူးလားကဲအိမ်တွေပဲယူမယ်ပေါ်တဲ့အမူအရာကိုနှောက်စင်ကထပ်ပြီးတော့လက်ခံဆုံးဖြတ်တော့အမောင်တက်လက်ဦးနေတော့တက်သွားထင်ပါဘူးဟုတ်လားဒါငါငါကိုလိုကြီးလို့ထင်ပါပေါ့နော်အလင်းတက်တဲ့လက်ဦးတော့ကဲတက်သွားပါသေးလားအရှိစက်မှလားဆုံးတက်ပြတာလားအဲ့ဒါမြင်နေဒီမှာပြတ်နေပြီအမောင်ဦးတော့မှဒီမှာကတဏှာရဲ့မာနတည်းရဲ့ဝင်လာဆက်မှစကားတွေပြောဥပါဒါဘယ်လိုဖြစ်ရှင်နေငါ့အတွက်ဘာလုပ်မယ်အိမ်ဆောင်မယ်ကားဝယ်မယ်စတဲ့ရင်ပေါ့နော်အကောင်တဲ့ဖို့ကြိုးစားနေတော့တာပဲကံပြောက်တော့တာပဲဟုတ်ပေါ့လားကိုယ်ကြိုက်တဲ့ရွေးချယ်ပြီးတော့နော်နှလုံးသွင်းရတာဘူးအချိန်ရအားပြတဲ့အခါရက်မရတော့ဘူးတောဆုံသွားတာပဲဒါတေးတဲ့အခါအိမ်ဆောင်ကြောင့်တဖန်စတိဖြစ်ရတာဒီမှာရတာအလုံးမဟုတ်တော့ပဲနဲ့ဘုရားနှလုံးသွင်းလိုက်တာတတ်တာမရှိတဲ့အပြင်သူ့တော်အမှန်နဲ့ပြည့်စုံတာဘုရားနှလုံးသွင်းထားတာကိုဘဝအဆုံးဥပက္ခဝိကံတော့မကိတ္တာဝတ်မလိုက်ဖြစ်နေဝိကေအစုံနှလုံးသွင်းတော့တာဒါပေါ့လားအဲ့တတိတိတပံဇာတိမလာတော့ဘူးရှေ့မှာမဆက်တော့တာဘယ်လဲကြလားဒါဘုရားညနေအမတန်ကိုကြည့်ကြတဲ့ညနေရှာထားတာပုရောဟိတကိုမနေ့စုဆောင်ထားတာဒါပေါ့လားမိကစာပြေလဲကျေဝန်းတယ်လေဆရာကြီးကြီးစုကြောင့်ဘုရားဒါပြောနေတာနားလည်မလားအရှင်ဘုရားအတွေ့ပဲနော်ဒါပုဆာဘုရားဟောနေတာအဲထိုင်တဲ့အမူအရာအဓိကမယူနဲ့နေမမှန်ကန်ကန်တွေးခေါ်တာပြောတာဒါသာတိပြောနေတာနော်ဒုံလေးလေးရပါလေပြောတာဒါပြင်းထန်ထိုင်ပြင်းနေကြမှာဆိုရမနေ့တင်နေရတာဟုတ်မလားဒီကနေ့ကြာတာလေမထိုင်နိုင်ဘူးလေဒုံလေးတင်ပါလေဒုံလေးလေးပဲဒါနေမှာပဲပေါ့အဓိကကကိုယ်တန်တာစိတ်အစဉ်တိုင်းတဲ့ကိလေသာပဲမနာဖို့ပေါ့ဟုတ်ပါလားအမြဲမှန်းနဲ့မနာဘူးဟုတ်ပါလားဒါဆိုရင်သွားတာပါတော့မှာပေါ့နိုင်အဲ့တော့ဘုရားဟောတာနေတံမမနေသောမတ္တဝိနမေသောအတ္တတိစေလို့တိပေါ်တဲ့အမူအရာဆုံးကင်လို့မရရတာလို့မရအဆုံးသတ်ဖို့လာတာဖြစ်နေတယ်ငါလိုလည်းမအောင်ဘူးတက်တာလည်းမဟုတ်ဘူးအမှန်သိရင်တိမအဆုံးသတ်သွားပြီနှလုံးသွင်းနေပါသွားပြီဟုတ်ပါလားဘက်ကဆက်တဲ့အချိန်မလာတော့ဘူးဆိုရင်ဇာတိမလာတော့ဘူးတဲ့အဲ့ဒါဆင်းရဲအားလုံးချုပ်ရပဲလို့ဘုရားပြလာတာမတည်ခင်မှာကိုတွေ့ရတဲ့တရားလေးတဏ္ဍမရှိတာနိဗ္ဗာန်တက်ခေါ်တာနော်နိဗ္ဗာန်တက်စကားဒီတဏ္ဍမရှိတာပဲပြောတာဖြစ်သောကြောင့်အဲ့စကားလုံးဟာမြင်စရာမဟုတ်ဘူးဟုတ်ပါလားတကယ်မြင်တာဝေရတယ်မှာသင်္ခါရကိုမြင်တာဟုတ်ပါလားတကယ်လုံးအရေးကြီးတယ်နော်နိဗ္ဗာန်မြင်တယ်ဆိုတည့်ရမှုပြောနေတာတစ်ဆင့်ရှိတယ်တဏှာမရှိခြင်းကိုနိဗ္ဗာန်နဲ့လို့ခေါ်တာတကယ်မြင်တာဝေရဓမ္မသင်္ခါရကိုမြင်တာတောင်းဖေကနောက်ဆုံးမှားတာကနိဗ္ဗာန်ကြည့်လို့ဘုရားမမှားဘူးလေဝေရဓမ္မသင်္ခါရပါဠိတမ္မဒေထပဲမှားတာဟုတ်လားပေါ်သမ ्या အတိတ်ပေါ်သမ ्या တွေအဆုံးတပြတာသုံးသွင်းနေအောင်ပဲရှိပါလားဒါဝေရဓမ္မသင်္ခါရအပမဒေနတမ္မဒေထပြောတာဟဲ့လေမလားအနိဗ္ဗာန်တဲ့ပေါ်တယ်ပေါ့ဗျာဒီပြရတော့နော်ရပြီလားနားလည်ပြီနော်နိဗ္ဗာန်တို့ကဘာမှမတည်တာလားအေးသွားတာလားနာရခဏနာလားလို့ထင်ရင်ထင်တာပေါ့နာရနာနေတဲ့ခန္ဓာနေနေဆိုရင်ဒါနိဗ္ဗာန်လို့ထင်ရင်ထင်နေပြန်တာပဲအဲ့လိုမဟုတ်ဘူးဝေရဓမ္မသင်္ခါရအဲ့ရောက်မှဒီဆက်ကပြန်နေတာဟုတ်ပေါ့လားငြိမ်ပြီးခံစားရမှာပါဘူးနော်ဒါဟုတ်ရှောက်ဘာလဲဥမာပေးလဲဆိုတော့အဲ့တဲ့တန်တဲ့တခုကိုနေရနေအောင်ပူပေးလိုက်မယ်။မိကြီးကလည်းရဲပြီပေါ့နော်။
ရေတန်းချလိုက်တိတဲ့နေရာတကြီးပြောင်းနေတာအဲ့ပမာတော့ဝေရတယ်မှာဖြစ်နေတာရင်ခံစားတာမပအောင်ရှုစဲမှာပေါ်တယ်များထုံစဲမှာလိုက်တော့ဆိုပြီးဆုံးနေတာထုံစဲပေါ်ရှုစဲမှာလိုက်တော့ဆိုပြီးဆုံးတာပါဒါပေါ့လားဒါမင်းကဆိုဘုရားကြီးဟောဖွင့်ကတရားဥပဒနာတို့ပြတရားဘုရားနားလိုက်ရတယ်ဆန္ဒတန်ခါတွေကိုတဲ့အဲမမားတဲ့နေတင်ထားမယ်ဥပဒနာမတလို့ငင်းစရာမရှိမမားတဲ့နေတင်ထားမယ်အရွယ်၃ပါးနဲ့ရှင်ပြီးစာရိုက်တယ်ဘုရားအရွယ်မှာဖြစ်တဲ့ယုံနာတို့ဒုတိယအရွယ်တို့မလိုက်ပါဒုတိယအရွယ်ဖြစ်တဲ့ယုံနာတတိယအရွယ်မလိုက်ပါဒီလိုအရွယ်၃ပါးနဲ့ပိုင်းတယ်ပြီးတော့တခါစနေပိုင်းသွားတယ်ငါးနှစ်ပိုင်းတယ်နှစ်နှစ်ပိုင်းတယ်တစ်နှစ်ချင်းပိုင်းတယ်နောက်ဥရုနဲ့ပိုင်းတယ်နောက်ဆုံးမိကြရက်နဲ့ပိုင်းတယ်မနစ်ကာလနဲ့နေ့ကာလညကာလနောက်ဆုံးမိကြတော့ရှုစဲကာလပေါ်တော့ရှုတာထုံစဲမလိုက်ပါဘာစရာမရှိတော့ပြီပြီလေဝရမသင်္ခါရပဲပေါ့တော့ပေါ့လားအဲ့လိုရှုမှမမားပါဘူးဗျာလို့မှာပဲခဲ့တာနားလည်ပြီလားရမယ်နော်ဒါမင်းဒီနေရာလေးကိုပဲတဲ့လေလေးဆိုဖေးကြကောင်းနားလည်ထားတော့ဘုံဆရာတော်မေးလို့ဖြေရတာရှင်ဗျာနိုင်ငံကျော်ဆိုတော့မေးပြသည်ဖေးတဲ့မသိတာမေးပြသည်ဆိုတော့ဘုံဆရာရဲ့တိဖြေရတာပေါ့ဒါလည်းမင်းဦးဆိုပြီးဆုံးမဘူးတဲ့เนาะဖေးဖိတ်ခေါ်ရင်မေးရင်တာမေးလို့ဖေးဖိတ်ခေါ်တယ်ပညာရှိတဲ့အဲ့လိုမပြောရဘူးတိရင်ဖြေပါမယ်မေးပါတိတာတော့ဖြေပါမယ်လို့ခြံထားတယ်မေးနိုင်ပြီလို့တော့မပြောနဲ့เนาะဟုတ်မလားအဲ့ဒီကြည့်တော့မင်းမင်းဆိုရင်ဒါမှားသွားပြီဒီအပိုင်းနဲ့ပတ်သက်တာတည်ဖြေပါမယ်ခုအပိုင်းမဲ့ကိုပြောတော့သူများအပိုင်းလျှောက်ပြီးတော့တိမမှမတည်တာနော်ဒါပေါ့လေအဲ့တော့တည်ဖြေရတာဘောဆိုတော့မေးတဲ့ပုဂ္ဂိုလ်ကရှင်ဖျားတဲ့တန်းထတာဘယ်မှာစလို့ဘယ်မှာဆုံးပါသလဲပြောကြည့်ပါဦးဖျားအထင်းသာမဟောခဲ့ဘူးလေတော့ဒီတရားပြန်ရင်ဒါတော့ဘုန်းဆရာရဲ့တဲ့မတိတာအစတိတော့ဆုံးပေါ့ဗျာအဖြေမှန်မတိတော့အမောင်လဲဖုံတော့ဒီမှာပြန်ပြန်စနေတာယူတဲ့ရှူတိုင်းထုတ်တဲ့အတိတ်တွေပေါ်တော့ပြန်ပြန်စတော့ကြောင့်ဆုံးတယ်ပဲရှိတော့မှာလေဒီအဝိုင်းကြီးရရမှမရတော့ပဲနဲ့တော့ပေါ့လားအဲ့အတိတ်တွေယူစရာပေါ်လာတဲ့မတော်ပေါ်လာတဲ့အမောင်နဲ့ထက်ထက်ဆက်နေတာပြန်ပြန်စမှာတော့အဝိုင်းကလဲအရှင်ပြင်းတာပေါ့ဟုတ်ပါလားအဲ့ဒီနဲ့တိလဲကောင်ဝင်ရရက်သွားရဲ့မပြေမဆက်တော့ဘူးလေအဲ့ဒါကိုအဝိုင်းပြေးပြေးနေတာကိုရောတာလို့ခေါ်တယ်နေ့ထဲတော့ပြေးတာမရှိတော့ဘူးညောတာလို့ခေါ်တယ်အမှန်နဲ့တိတော့သူကအဆုံးတတတွေ့တော့ညောတာဖြစ်ပြီလို့ပြောတာဟုတ်ပါလားအဲ့တန်တာအဆုံးပဲဘုန်းတော်အားလုံးတောင်းတာရယ်စုပန်တဲ့တန်တာအဆုံးဆိုအဲ့ဒါပဲအားလုံးရပြီလို့မှတ်တမ်းထားမယ်ဟုတ်ပါလားအဲ့လေမသိတာအစားဤတဲ့ညာလဲပေါ်မဲ့ညာခေါ်တာပေါ့မြတ်စွာဘုရားကလည်းလမ်းကိုပြောတာမက်ကလာတာတဲ့ပါးစပ်ပေါက်ကလည်းဝိနည်းတော်မှာမက်ပေါက်နားပေါ်လည်းမက်ပေါက်ညစ်တဲ့လမ်းပေါ့ညစ်ဖြစ်တဲ့လမ်းနေပေါ့နော်ဒီမှာကြတော့အဟိုတုံးမှထွက်တဲ့လမ်းဖြစ်တော့ကြောင့်မဲ့ညာလို့သုံးမြန်နေတခြားလာတာမဟုတ်ဘူးဒီအမြင်ကိုပဲမဲ့ညာခေါ်မြန်နေအဖြေမှန်ရနေပြီနည်းထုတ်ကြံတာလားအမှန်တရားလားအဖြစ်အမှန်တော့တော့တစ္ဆာခေါ်တာမို့အဲပဲရှင်ရှိလဲပြီးတော့လက်ရှိအချိန်မှာရှိနေတာယူပဲရှင်ရှိတာလဲဆွနေစဲလေးမှာပဲအဖြစ်အမှန်ထုတ်လိုက်တဲ့ညာလဲပေါ်ရောရှိုးစဲအမှုရဖြစ်ပြအားလုံးကထုတ်ဆက်လိုက်ပါတော့မလားတကားပြောသေးလားတတ်တာပါသေးလားဆုတ်ကင်ရထားလို့ရလားမြဲတဲ့အဆုံးတက်ပြတာဖြစ်နေတယ်တော့ပေါ့လားဒါပဲနော်အမေအဝေးမို့တရှိအချိန်မှာရှိတာဟုတ်တော့လားအဲ့တော့အဖြစ်မှန်ရတဲ့ပုံကိုရတဲ့မို့တရားကုံတော့၆ပါးနဲ့ကြိုက်သွားပြီတက္ခာတော်ဘဂဝတာရမောတန်တိတိကောအဂာနိကောအေပန္နိကောဩပန္နိကောဝရိတဘောဝိညူဟိအဆိုပါဦးတက္ခာတော်ဘဂဝတာရမောအေပတိကောဩပန္နိကောပိသတံဝရိတာဘောဝင်ယုတက္ခာတာကုမစွာအစအလယ်ဆုံးသုံးပါးသောကောင်းကျိုးကိုဟောတာပါတဲ့မြေလုံးဆိုပြတရားရှင်းပြတယ်အစကတိလာပြတယ်
အလျားတမာဒီအဆုံးပညာ။ဘာပြောလဲဆိုတော့အားလုံးမှာကဝဲမြအရှင်ရတာဒီအမြဲမာကိလေသာခေါ်တယ်နော်။အရှင်ရတော့ဝဇယကံတောင်းကြနေကြတာ။ပြိရိယာများလုံးသဖြစ်ရှင်တာတားများဒေါသတွေဖြစ်ဟိုတောင်းကြတာပြောပါလေတခါနိုင်လို့လိုက်နေ။အရင်ကျန်တန်းတာတွေကိုအကျဉ်းသာကိတ္တသာခေါ်တာလေကိုကိုကံခံစားကြည့်နော်အရင်အရှိန်မျိုးဖြစ်နေတာတွေကဆန္ဒစောလိုက်ရင်ပူလောင်မလာဘူးလားဟိုထစ်ဆိုသွားတာဖြစ်လို့ဖြစ်ဆိုအဲကျန်တန်းတာခေါ်တာအကျဉ်းသာကိတ္တသာအမြဲမှအရှိန်ပေါ့နော်အဲ့ဒါကိုဘာတက်တက်မလို့ဆိုဒီလိုက်နဲ့တက်ဒီနေ့ဟေးကဲအဲ့ကျန်တဲ့နေမသွားတော့ဘူးကွဥပုံဆောင်တော့မယ်ပေါ့ရုပ်ရှင်လည်းမကြည့်တော့ဘူးခဲအေးစင်းနေတော့မယ်ဆိုရင်ကဲဒီရောက်လာတော့ကျန်တာလာသေးလားအဲအရှိန်မပြင်းတော့ဘူးနော်အရှင်ရောက်သွားပြီ။အဲအလားစားကြံသေးတယ်။အနသကိဋ္တာဘန္တတ်ပါတော့။ဥပဒနာတက်ခိုင်းတာဟုတ်သလား။အဲအစ်မကြော်ရဘူးညာ။အလားစားကိဋ္တာအရှင်ပြင်းသေးတယ်။အဲ့တော့ဥပဒနာနဲ့တိုက်လို့မရဘူး။အဲအကြောင်းမသိတော့ဘူး။ရှုလို့မနိုင်ဘူးဖရာ။အိမ်မှာအတွေ့အကြုံများရှုလို့မရဘူးဖရာဆိုတာဖရာမှလည်းတက်တက်ကလွဲနေတာ။ရှင်ရှင်ပြင်းတာဥပဒနာမနိုင်ဘူးမထမ်းနော်တမာရီနဲ့တိုင်ရမှာတဲ့ဘရတ္တမှာနော်တမာရီကဘလိုဟာမျိုးလဲဆိုတော့ကမ္မထမ်း40ပြောနေတာတဲ့ဘာလဲအမှန်40ဒီတဲ့ပင်လဲအလဲကောင်ဆိုတဲ့တဏှာအဆက်ဖြတ်တဲ့နေရာပေါ့နော်ပင်လဲလဲသွားတဲ့စိတ်ကံဒိဋ္ဌိနဲ့တူပါတယ်တဲ့ဘုဒ္ဓမထွက်တဲ့နေရာသွားတဲ့နေရာပေါ့နော်အဲစိတ်ကံ40ကလည်းပဲတဲ့ဒိဋ္ဌိမျိုးစုံနဲ့တိုက်တဲ့ကမ္မထာရှိတယ်တဲ့တင်းတရားပေါ်တဲ့ကမ္မထာစေမျိုးစုံနဲ့ကိုက်တယ်ဟဲ့လဲမလားအဲ့အဲ့ဒါကိုဘုရားကဲခန့်ပြီးတော့ဒီကမ္မထာကနှလုံးအေးသွားတယ်အကျိုးတွေရော့သွားတယ်စကားတွေရက်သွားအောင်ထိဝါအဲ့ဒါဘုရားစလုံးလေးဆရာထားပြီးလားနော်အခုနေတေအကုန်တန်လန်ထားကြရမယ်အချိန်ချင်းပွားကြည့်ပါဟိုဟန်ဆောင်မပွားရဘူးထဲထဲဝင်ပွားရမှာနော်မျက်နှာကုံမြောက်တကယ်ဆင်းရဲနေခေါ်တယ်တေးတဲ့ပုံဖော်ရတာအဲ့ခနဲ့တေးတဲ့ပုံကိုလည်းခံစားရတယ်နော်မတတဆမတတခကောင်းစေကခံစားပြရတယ်တေးသွားတဲ့ခံမှာသူ့ကိုယ်လုံးကြည့်ရင်းနဲ့သူ့ကိစ္စအားလုံးတန်းလန်းချန်ကြတာကိုခံစားပြရတယ်ဟောပေါ့လားအဲ့တိုင်ခက်နှုံးသွင်းရတယ်ဒီစေစားသလိုပေါ့နော်အောင်ရောရတဲ့စေစားသလိုပဲတွေးလိုက်တဲ့နေကူပဲလုံငန်းအားလုံးမဆိုင်တော့ဘူးတန်လန်းချင်ခဲ့တယ်အင်းနဲ့အိုးရတန်လန်းခန္ဓာကိုယ်ကြီးတဲ့တန်လန်းတည်သွားပြီလေစကားမပြောတော့တိတ်ဆိတ်သွားတာရသွားပြီအဲ့တိတ်ဆိတ်သွားတယ်မကမ္မထာတဲ့တယ်ခေါ်တာပေါ့အဲ့မှာလေပရမတ္ထသစ္စာနဲ့ဆက်မိပြီတဲ့ခန္ဓာငါးပါးတဘာဝတတ်သွားပြီနဲ့စကားပြောတာပါလားပါဘူးအဲ့ဒါမှဒီမှာကူဝါလားဟောပေါ့လားနေတံမမအဲ့ဒီနာမည်တော့အဲ့ဒါအတဲ့တဲ့တဲ့ရှုစဲမှာပုတ်ဆံပြီးတိတ်တိတ်ပေါ်နေတာဟုတ်။ဘာလဲမျက်နှာလက်ရှိအမူအရာဟုတ်သားပဲငါလိုမဟုတ်ဘူး။ဘိုင်းလည်းမပြောဘူး။တိတ်တိတ်နဲ့သူအဆုံးတတ်တာပဲလို့ညာလေးတဲ့တော့မှဝက်ကထွက်သွားတာ။ဟောပေါ့လေ။ပသေးတဲ့ငါနဲ့တွားမလို့လည်းမရဘူး။အတွေးတွေများတဲ့ဆာငါမသေးလို့အတွေးတွေများနေတာ။ဟုတ်လား။ငါသေးတော့အပြီးတအဆုံးတတ်တည်ပွားလိုက်ခံမှရင်သွားတော့မှဥပဒနာကိုရတာဟောပေါ်လားရပြီနော်ဒါဆိုတည့်ပြီလို့မှတ်ကြတော့လောက်တတ်ပါမလားရပြီနော်ပြောရင်တော့လိုက်လို့တော့နည်းနည်းအေးမသွားဘူးလားဟုတ်ရပြီနော်ကျန်နာပေးမယ်လောက်ချီကြတော့နော်ရင်ခဲ့တဲ့ဘုရားရှင်ဟောကြားဆုံးမတော်မူတဲ့အတိုင်းအကြံသာကိရိတာကိုဒီလန်းနဲ့အလသာကိရိတာကိုမသေးတဲ့ငါကြောင့်အတွေးများတာနော်တွေးတွေများတယ်ဆိုရင်မသေးတဲ့ငါပဲအင်းတဲ့ကမထာကောင်းဆိုမဲ့အများအတွက်ပေါ့နော်ထဲထဲဝင်ပွားလို့ရှိရင်ပြောစားစကားကိုမရှိတော့တာနော်ဒီတော့မှဝဒနာပညာအနုစာကိနေတာကိုဝဒနာပညာနဲ့သံနေတံမမနေတော့မတ္တမိနာမိတော့ငါနဲ့ရှူရတာညာနဲ့ရှူရတာလားအဲဒါဆိုတဲ့ပါပြီအင်းကတော့ပွားများအထုံးတွေကိုတန်တန်ဂိမ်းနဲ့ဣဒ္ဓတတိရေတဲ့ကုန်ခန်းပြီးတော့ဟာတဏ္ဍအစပြည့်ပြတ်ခါဇာတိမလားခန္ဓာဇတ်သိငြိမ့်နိုင်ကြပါစေ
အမှုရာပြောင်းလဲပြောင်းလဲဘုရားဖခင်ရဲ့ဒီအဝင်ဒီကဂုံတို့သိရကြနော်အမှုရာပြောင်းလို့ရှိရင်ဖခင်ရှင်မတဲ့အစောတလင်ဆန္ဒစောတဲ့အမှုရာမရှိဘူးတဲ့နော်ဒါဒီကိုယ်ကတိထားကြနော်ဖခင်ကတော့ရအောင်နမောတတဘဂဝါတောအရဟတောအမတံဗုဒ္ဓတံနမောတတဘဂဝါတောအရဟတောအမတံဗုဒ္ဓတံနမောတတဘဂဝါတောအရဟတောအမတံဗုဒ္ဓတံ